အားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မိတ်ဆွေတို့ကိုစာရေးသူစမားညင်ကြီးရေးသားထားတဲ့ဝင်းပလီများထံမှလွတ်မြောက်ခြင်းဆိုတဲ့တမိုင်းဖြစ်ရမှန်ဇလံလေးတစ်ပုဒ်ကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာစာရေးသူစမားညင်ကြီးကိုရေးရာဇဝင်ချင်းအမိရင်ညီညီအဖဥအောင်မင်းအမိဒေါခင်ညွန့်တို့ဤသားဖြစ်ပြီးအကို၄ယောက်အမ၁ယောက်ညီ၂ယောက်ရှိတယ်ကလောမျိုးနတ်ဆင်လန်တွင်1959ဒီဇင်ဘာ15ရက်နေ့ကမွေးဖွားခဲ့တယ်မန္တလေးမျိုးစင်ဂျူရီတန်းမြင့်ကျောင်းစိန်ပီတာထထန်းကျောင်းအထက်ကကိုရိုတွင်ပညာသင်ကြားခဲ့ပြီးမန္တလေးဝိဇ္ဇာနှင့်သိပ္ပံတက္ကသိုလ်မှ1959ခုတွင်ဒါရုပေတာဘွဲ့ရရှိခဲ့ပါတယ်1958တွင်ခင်ချိုအေးနှင့်အိမ်အောင်ပြုခဲ့ပြီးသမီးတန်နာညင်ကြီးသားရဲမင်းညင်ကြီးသားဇော်လင်းညင်ကြီးတို့ထွန်းကားခဲ့တယ်1996ဒီဇင်ဘာတွင်ကုတ်ခိုင်မြို့၌အလင်းဝင်ခဲ့ပြီးနောက်မန္တလေးဈေးကြိုတောင်ပတ်တိုက်တပ်တွင်ရဲလင်းမီနှင့်အထယ်ဆိုင်ဖွင့်လှစ်၍အသက်မွေးရန်ကြောင်ပြုနေသည်မှာယခုတိုင်ဖြစ်ပါတယ်2000ပြည့်နှစ်တွင်သမီးတန်နာညင်ကြီးကိုခုကိုလွင်နှင့်အိမ်အောင်ချပေးခဲ့တယ်။ယခုမြေယဒီကိုကိုလွင်၊နဒီကိုကိုလွင်၊မဒီကိုကိုလွင်တို့နှင့်အတူ၎င်းတို့အားမန္တလေးရတာတန်းလူမှုစာပေတိုင်းနေတွင်တိန်းတန်နာစတိုးမြင်နှင့်ပြည်ပေါ်ကရောင်းဆိုင်ဖွင့်လှစ်ထားရှိပါသည်။ဒါရဲမင်းညင်ကြီးနှင့်ဇော်လင်းညင်ကြီးတို့သည်လည်းတောင်ဘက်တိုက်တန်းတွင်ပင်ရဲလင်းမီဖြင့်တရားဆိုင်များဖွင့်လှစ်ရောင်းချအသက်မွေးနေကြပါသည်။အင်္ဂလိပ်စာကိုဘွဲရပြီးမှမန္တလေးကယ်လီဝင်းနေဆရာစီတီဂျွန်းထံမှစီးပူးခဲ့ပါတယ်။ရှစ်လေးလုံးရေတော်ပုံမတိုင်မီကပင်မန္တလေးလမ်း30နေတွင် Queen's English အမည်နဲ့အင်္ဂလိပ်စကားပြောသင်တန်းဖွင့်လှစ်ခဲ့ပါတယ်။ယခုခါမြောက်ပိုင်းအမှုမှန်ပေါ်ပေါ်ရေးလုပ်များကိုချိန်ရသမျှဘဝတူရဲဘော်ရဲဘက်များနဲ့ပူးပေါင်းလှုပ်ဆောင်နေပါတယ်။ဝင်းပလီများထံမှလွတ်မြောက်ခြင်းအမှားအချိန်နေရာအနည်းငယ်ကွဲလွဲမှုရှိနိုင်သည်မှလည်း၍ဝင်းပလီများထံမှလွတ်မြောက်ခြင်းဝိတုပါချက်လက်များမှန်ကန်ကြောင်းတာဝန်ခံပါတယ်။မူလကဤစာအုပ်ကိုအင်္ဂလိပ်လိုသာထုတ်ဝေခွင့်ရနိုင်မည်ဟုယုံကြည်ခဲ့ပြီးဝိတုမြီကို SSP from the Werewolves to မြည်ပြထားရာယခုမြန်မာလိုထုတ်ဝေခြင်းတွင်အမှန်အားဖြင့်တမန်ဝင်ပလီဟုသာအမည်ပေးရမည်ဖြစ်တော်လဲတမန်ဝင်ပလီဟုသောမြန်မာစကားလုံးကိုကြည်ကြဲပြန့်ပြန့်သုံးစွဲလေးမရှိသဖြင့်ဝင်ပလီဟုသာတုံထားခြင်းဖြစ်ပါတယ်။ဥပါကြောင့်ရများသည့်ကျွန်တော်ကိုမောင်မောင်ရှုကရဝေးရေးသားထားသောကျွန်တော်သိသောခေတ်သည်ဟင်းသာကိုတော်ပုံမြင်၏အတွင်းဘက်အဖြစ်ပြက်များဖြစ်ပါသည်ကျွန်တော်တကယ်ချင်းကိုချိုကြီးဖရက်ဒီအောင်သန်းထွန်းအောင်ကျော်ရင်းတကွာအသက်ပေးသွားကြသောနာကျင်ခံစားရသောရဲဘော်ရဲဘက်များနှင့်တကွာ၎င်းတို့၏မိသားစုသားချင်းဆွေမျိုးမိတ်ဆွေတကယ်ချင်းများအလုံးတို့အားကြည်ညိုပါသည်၎င်းပြင်ကိုချိုကြီးထွန်းအောင်ကျော်အကိုကြီးဦးစိန်ကိုအားဆိုင်တို့မှစလူပြောများသောအေးကျော်အောင်မင်းကျော်ဝေအောင်ဖိုးဇော်ကြီးနှင့်အခြားသူများအဆုံးကြာဆုံးသွားကြသောပုဂ္ဂိုလ်များမြည်မြယုံကြည်ချက်ကြီးမားပြင်းထန်ခဲ့သည်သူရဲကောင်းပိသစွာမြည်တို့ကြာဆုံးသွားခဲ့ကြသည်ကိုမိဘသားသမီးမောင်နှမဆွေမျိုးသားချင်းတငယ်ချင်းနှင့်ရဲဘော်ရဲဘက်များကအမှန်ကိုသိမြင်ကြပြီးဂုဏ်ယူနိုင်စေရန်ရည်ရွယ်ပါသည်နေ့တန်1969မှာမြန်မာနိုင်ငံအတွင်းမှာနိုင်ငံရေးအပြောင်းအလဲတွေအတွက်အရေးပါတဲ့အကြောင်းအရာတစ်ခုစတင်ခဲ့ပါတယ်။အဲဒါဟာ1989ငွေစက္ကူအရေးခင်ပါ။တရားဝင်လက်ဖက်သုံးစွဲနေတဲ့ငွေများကိုတရားမဝင်တော့ကြောင်းကြော်ညာလိုက်တော့ပြည်သူများရဲ့လက်ထဲမှာရှိတဲ့ငွေစက္ကူတွေဟာစက္ကူဖြစ်သွားပါတော့တယ်။အဲဒီဖြစ်ပျက်ကြီးဟာတရားမဝင်တဲ့လုပ်ရဖြစ်ပါတယ်။ဆန္ဒပြစန့်ကျင်ရမယ်လုပ်ရဖြစ်တယ်ဆိုတော့ကိုမန္တလေး GDI ចောင်းသားများကចောင်းသားတို့အစည်းအဝေးမှာအများသဘောတူဆုံးဖြတ်ခဲ့ကြပါတယ်။ဆုံးဖြတ်ချက်အရမန္တလေး GDI ចောင်းသားများရဲ့ဆန္ဒပြပွဲကိုမန္တလေးမြို့တွင်လှည့်လည်ပြုလုပ်ခဲ့ရမှာနောက်ဆုံးရဲတပ်ဖွဲ့ရဲ့အင်အားသုံးဖြိုခွဲခံရမှုနဲ့အဆုံးသတ်ခဲ့ပါတယ်။အဲဒီတုန်းက GDI ចောင်းသားများတက်မကကိုဦးဆောင်သူဟာထွန်းအောင်ကျော်ပဲဖြစ်ပါတယ်။တခါ1988နှစ်ဆန်းကစပြီးအစပြုဖို့တာဆူခဲ့တဲ့အထွေထွေတပိတ်ကြီးဟာ1988ဩဂတ်လမှပေါက်ကွဲထွက်သွားပြီးမြန်မာပြည်တနင်္သာရီကိုရောက်ရှိသွားခဲ့ပါတယ်
ရှားလည်းဖြစ်အယက်သားဆိုးရမိခံထားတဲ့စေယုစုပြုတ်သွားပြီးနဝတဆိုးရကအာနာကိုလွှဲပြောင်းရယူခဲ့ပါတယ်။အဲဒီအချိန်မှာစစ်တပ်ရဲ့အာနာဆက်လက်ဆွဲကင်ထားလို့တဲ့သဘောတဘာဝတွေကိုတွေ့ရှိလိုက်ရတဲ့အတွက်လူငယ်များဟာမြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကိုဖွဲ့စည်းဖို့ဆုံးဖြတ်ခဲ့ကြပါတယ်။တစ်ဖက်မှာလည်းကြောင်းသားတွေဟာမြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများတမကနဲ့အတူကြောင်းသားအဖွဲ့များလူငယ်အဖွဲ့များနိုင်ငံရေးပါတီများကိုလည်းဖွဲ့စည်းပြီးပုံသဏ္ဍာန်မျိုးစုံနဲ့ရည်တည်ကဘုံရည်မှန်းချက်တစ်ခုအတွက်တိုက်ပွဲဝင်ကြရန်ဆုံးဖြတ်ချက်ချမှတ်လုပ်ကိုင်နိုင်ခဲ့ကြပါတယ်88နဲ့88လွန်ကြောင်းသားလှုပ်ရှားမှုတွေမှာပါဝင်ကြသူအလုံးဟာဘုံရီမှန်းချက်တစ်ခုထဲမှာပုံတရံခွဲပြီးတော့အလုတ်လုတ်ကန်ခဲ့ကြတာပဲဖြစ်ပါတယ်အထက်မြမာပြည်ကကြောင်းသားတို့အတွက် ABSDF ကိုမြောက်ပိုင်းဒေသမှာတက်ဆွဲဖို့ရအတွက်အထက်မြမာပြည်ကြောင်းသားများကဆုံးဖြတ်ချက်ချခဲ့သည့်အားရစွာမန္တလေးကြောင်းသားလှုပ်ရှားမှုဟာလည်း ABSDF ရဲ့ MB အတွက်အကျိုးဖြစ်ထွန်းစေဖို့ရည်ရွယ်လှုပ်ဆောင်ခဲ့ကြတာပဲဖြစ်ပါတယ် ABSDF ရဲ့စီယုံရေးနဲ့ဝါရဖြန့်ချီရေးကော်မတီကိုတရားဝင်ဖွဲ့စည်းပြီးကချင်ပြည်နယ်မှာတဆွဲမဲ့ကျောင်းသားတက်မတော်အတွက်အလုပ်လုပ်ခဲ့ကြတာဖြစ်ပါတယ်တက်တီမဲ့နေရာကိုအစောဆုံးသွားပြီးတီထောင်သူတွေကလည်းထောင်သူလိုမြို့ပေါ်မှာကျန်နေခဲ့ပြီးဝါရဖြန့်ချီရေးနဲ့လူသစ်စုဆောင်ရေးအတွက်လှုပ်ဆောင်သူများကလည်းမြို့သီးသီးမှာတာဝန်ထမ်းဆောင်ခဲ့ကြပါတယ်ကျောင်းသားပါတီများအနေဖြင့်ဒီမိုကရက်တစ်ဘွဲ့ရကျောင်းသားဟောင်းများအဖွဲ့အမျိုးသားနိုင်ငံရေးကျောင်းသားလူငယ်အဖွဲ့တို့လည်းပါဝင်ခဲ့ပြီးရန်ကုန်ကျောင်းသားများနဲ့လည်းချိတ်ဆက်မိကြပါတယ်။အများစုဟာမူလကတည်းကခင်မင်စွာပေါင်းသင်းလာတဲ့တငယ်ချင်းတွေဒါမှမဟုတ်ကျောင်းသင်ငန်းတွေကတငယ်ချင်းတွေဖြစ်ကြပြီးမန္တလေးမြို့လူလူနဲ့ရဟန်းတန်ဃာများကလည်းလိုအပ်တဲ့အကူအညီများကိုပေးကြပါတယ်။ထွန်းအောင်ကျော်အောင်နိုင်ဆိုလင်းညီညီကျော်တို့ဟာ ABSDF MB ဌာနချုပ်ကိုစောစောပိုင်းကတက်သွားခဲ့ကြပြီးကြံခဲ့တဲ့သူတွေကမြို့ပေါ်တာဝန်များကိုထမ်းဆောင်ရင်းကြံရည်ခဲ့ကြပါဗျ။မြို့ပေါ်မှာတာဝန်ထမ်းဆောင်ရင်းနာမည်ထွက်သွားလို့ NDA မကင်းတဲ့မြို့ပေါ်တာဝန်ခံများကိုသာဌာနချုပ်လိုက်ခွင့်ပေးပါဗျ။မြို့ပေါ်တာဝန်ခံများဟာပုံစံအမျိုးမျိုးသောကျောင်းသားဖွဲ့စည်းများနဲ့ပတ်သက်လို့လိုအပ်သမျှတက်နိုင်သမျှတို့ကိုကူညီပံ့ပိုးပေးပြီးနိုင်ငံရေးသုတေသနလုပ်ငန်းနဲ့နိုင်ငံရေးစာဆောင်များထုတ်ဝေခြင်းကျောင်းသားတက်မတော်အတွက်နိုင်ငံရေးစာတမ်းများပြုစုပေးပို့ခြင်းဖွဲ့စည်းပုံအခြေခံဥပဒေပြုစုပေးပို့ခြင်းနဲ့လူသစ်စုဆောင်ခြင်းလုပ်ငန်းတို့ကိုလှုပ်ဆောင်ခဲ့ကြပါတယ်။မြေပေါ်တာဝန်ခံအဖွဲ့များမှအဖွဲ့ခေါင်းဆောင်ဖြင့်ဆရာတော်ဦးရေဝတာကတာဝန်ယူပြီးကိုချိုကြီးနိုင်ငံရေးညီညီနိုင်ငံရေးနဲ့ပြည်ပဆက်ဆံရေးမောင်ခိုင်စီယုံရေးနဲ့ပြန်ကြားရေးနဲ့ခင်မောင်ညောင်းစီယုံရေးဆိုပြီးကော်မတီဖွဲ့ပြီးတော့လုပ်ကင်ခဲ့ကြပါတယ်ဒီ၅ဦးကော်မတီမှာတဦးရောက်သွားရင်တဦးကိုဆရာတော်ဦးရေဝတာကရွေးချယ်ပြီးဖြည့်တင်ဖွဲ့စည်းသွားခဲ့ပါတယ်1997ဩဂတ်18ရက်နေ့မှာအထက်ဗမာပြည်ကျောင်းသားတပ်မကဒူကထာတက်ဇော်မြင့်အဖမ်းခံခဲ့ရပါတယ်အဖမ်းခံရတဲ့အကြောင်းရင်းဟာသူထင်ထင်ရှားရှားလုပ်နေတဲ့ဘာကတာလုပ်ငန်းများနဲ့ပတ်သက်လို့လားဒါမှမဟုတ်လျှော ABSDF လုပ်ငန်းများနဲ့ပတ်သက်လို့လားဆိုတာကျွန်တော်တို့မသေးခွဲပါဘူးကျွန်တော်တို့ ABSDF စီယုံရေးလုပ်ငန်းနဲ့ပတ်သက်တာဆိုရင်တော့ကျွန်တော်ဆက်ဖန်ခံရဝယ်ရှိပြီးနောက်ဆက်တွဲဖြင့်ကြံလူများတွေရောနောက်လုပ်ငန်းတစ်ခုလုံးတွေ့ပါအခြေအနေမကောင်းတော့ပါဘူးအဲဒီတော့ကျွန်တော်နဲ့ကိုအောင်ခင်းတို့ရေးရကြီးတိုင်ပင်ကြပြီးကျွန်တော်ချက်ချင်းမျိုးတွေကထွက်သင့်ပြီလို့ဆုံးဖြတ်ခဲ့ပါတယ်အဲဒီတော့ကတာဝန်ခံဖြစ်ကိုအောင်ခင်ခကိုမမောင်ကိုခြံထားရေးခဲ့ရပါတယ်ချက်ချင်းထွက်ဖို့စီစဉ်ပြီးနောက်တစ်ရက်မနက်ထွက်မယ်ကုခိုင်ကလက်မှတ်ဝယ်ပြီးတာနဲ့မေမျိုးကိုတက်သွားပြီးမေမျိုးကနေအဲ့ဒီကားကိုပြန်နောက်ရက်မနက်မှာစောက်ပြီးတော့စီခဲ့ရပါတယ်ရေးကြီးအန်နရဲ့ကြောက်လို့နေ့လယ်2နာရီ15လောက်မှာအိမ်ကထွက်သွားခဲ့ရပါတယ်အမှတ်22အထက်ကမှကြောင်းတက်နေတဲ့သမီးကြီးတန်နာညီညီတာကြီးရဲမင်းညီညီတို့ကိုနှုတ်မဆက်နိုင်ကျောင်းမကျိုနိုင်ခဲ့ပါဘူးဇနီးဖြစ်သူမက်ခင်အေးချိုနဲ့တားငယ်ဇော်လင်းညီတို့ကိုလည်းမန္တလေးတရုတ်တန်းစီးတဲ့သွားရှာပြီးနှုတ်မဆက်နိုင်ခဲ့ပါဘူးမိမိအန္တရာယ်နောက်ဖွဲ့အန္တရာယ်ကိုစဉ်းစားပြီးချက်ချင်းထွက်ခဲ့ရပါတယ်အဲဒီလိုမျိုးအဖွဲ့အတွက်ဆွန့်လွတ်မှုများစွာနဲ့လောက်ကင်ခဲ့ပေမဲ့လည်းအဲ့ဒီချိန်က ABSDF အတွင်းအာဏာကိုအမှန်တကယ်
စုပ်ကင်ထားခဲ့ကြသူများကကျွန်တော်တို့အားလုံးကိုရှမ်းသူအဖြစ်တစိတ်ကပ်ခဲ့ကြပါတယ်ဇလန်ကိုချိုကြီးထွန်းအောင်ကျော်ကျော်ဝေကျော်ကျော်မင်းတို့အာဆန်ကုန်းပေါ်မှာမိုးရဲလေထဲမှာခိုက်ခိုက်တုံချမ်းနေကြပါတယ်အောင်နိုင်တန်ချောင်းမျိုးဝင်းနဲ့သူတို့ခေါ်လာတဲ့ထောက်လိုင်းရင်အဖွဲ့သားတွေကတော့လုံခြုံတဲ့မိုးကအဝေးစားတွေကြောင့်အချမ်းတန်ကိုခံနိုင်ပုံရကြလေရဲ့အဆောက်တွေဟာကျင်းကိုကြောပေးနေတဲ့ကျင်းသားတွေအကျင်းသားတွေနဲ့မျက်နှာချင်းဆိုင်နေတာမှရှိနေတဲ့အောင်နိုင်တန်ချောင်းမျိုးဝင်းတို့တွေကိုလာချမ်းပုံဝိုင်းထားကြပါတယ်အဆောက်တွေဟာ M21 တရုတ်လုံတနက်တွေခိုင်းထားကြပါတယ်သူတို့မှာတန်ချောင်းနဲ့မျိုးဝင်းကလွယ်ပြီးစံတဲ့လူတွေအားလုံးဟာအရက်ကိုမွေးရတဲ့ဆင်းရအောင်တောက်ထားကြပါတယ်တန်ချောင်းနဲ့မျိုးဝင်းတို့နှစ်ယောက်ကတော့အလုံးနဲ့ရက်ဘယ်တော့မှမတွေ့ပါဘူးကွန်မတိုတွေကတော့တွေ့ကြုံတဲ့တွက်ဆရာတက်ကြွနေပုံရကြပါတယ်အဲ့ဒီအချိန်မှာအောက်ကတက်လာတဲ့အကျဉ်းသားကိုကြည့်ပြီးမျိုးဝင်းကကဲချိုးကြီးအုံးကြိုင်ရောက်လာပြီမင်းတို့ဆက်ဗမာလဲပြောအုံးကြိုင်ကကိုချိုးကြီးခင်ဗျားပြောတာလည်းကျွန်တော်ကိုဆွဲမထည့်ပါနဲ့ဗျာ VCS ဒီစက်ကိစ္စတွေကိုကျွန်တော်လုံးဝမသိပါဘူးတန်ချောင်းကဝင်ပြီးဟေးချိုးကြီးမင်းတို့တွေကဘာတွေလဲစကားတွေမျိုးမျိုးပြောနေကြတာမင်းတို့လူကြီးတွေပဲကွာကိုစကားကိုတာဝန်ယူမှာပေါ့စီရရကျွန်တော်တို့ပြဝယ်လို့ရရင်ဝယ်ပေးကြင်ပါလေမရှိလို့ပါဘာကွာမေးဘာစကားပြောတာလဲကဲထွန်းအောင်ကျော်မင်းရှင်းစမ်းပါအောင်အဲ့ချိန်မှာထွန်းအောင်ကျော်ကခင်ဗျားတို့တက်ချင်လို့လောက်တာဆိုရင်လဲတက်လိုက်ပါတော့ဗျာနာလုံးလို့မဟုတ်တာတွေပြောရင်မဆိုင်တဲ့သူတွေပါဒုက္ခရောက်ကုန်ပါပြီကျွန်တော်တို့ကိုတက်လိုက်ပါတော်လန်ရေးကြီးကိုတော့မတက်လိုက်ပါနဲ့မျိုးဝင်းကဓာတ်ကင်ပြီးတော့ရှေ့တက်တန်ချောင်းကကိုမျိုးဝင်းဒေါသပါနဲ့ကျွန်တော်ပြောတာကိုနားထောင်မျိုးဝင်းကလက်မပါပဲနဲ့ကဲချိုးကြီးမင်းရောဘာပြောစရာရှိလဲပြောစမ်းထပ်ပြောစမ်းမင်းတို့တက်ဖို့စီစဉ်ပြီးပြီမဟုတ်လားတကိစ္စကကဘာကမကြောက်ဘူးထင်ရင်လှုပ်ပေါ့မင်းတို့လှုပ်တဲ့အကျိုးဆက်မင်းတို့ခံစားရမှာပါပဲဟုတ်ပြီကွာဟုတ်ပြီမင်းဆက်ပြောစမ်းမအောင်ဟေးငါတို့အခုဖြစ်သလိုမျိုးနောင်လဲဆက်ဖြစ်နေဦးမှာပဲတန်ချောင်းမကြခင်မင်းလည်းရောက်လိမ့်မယ်မင်းကိုမျိုးဝင်းကတက်လိမ့်မယ်ဒါကိုမင်းလည်းတွေးပြီးသားနေမှာပါဟာမေးလို့ကောင်မင်းလက်ထုတ်စမ်းလက်ထုတ်စမ်းလက်မထုတ်တော့ဝင်းထိုးရိုက်ကန်လုပ်ပြီးမင်းထက်နာကျင်လားလက်ထုတ်စမ်းကိုချိုကြီးကသူ့ရဲ့ရာဘက်လက်ကိုဆန့်ထုတ်ပြလိုက်တဲ့ချိန်မှာမျိုးဝင်းကခါးမှချိန်ထားတဲ့ဓာတ်ကိုထုတ်ပြီးခုတ်ချလိုက်တာလက်ကဝက်ကနေပြက်ချသွားပါတယ်အဲ့ဒီလက်ပြက်ကိုမျိုးဝင်းကဒုံဦးနဲ့ဆိုင်ပြီးကော်ယူလိုက်တယ်ဒုံဦးနဲ့ထိုးလိုက်တော့လက်ပြက်ကလက်ချောင်းလေးတွေဟာဖပြုတ်ကိုကျော်ယိုးကနေညှစ်ပြီးဖမ်းလိုက်တော့ခန္ဓာကိုယ်ပါဝင်လက်တချီတွေကော့တက်လာသလိုမျိုးကော့တက်လာပါတယ်။အဲဒီလက်ပြက်ကိုဒူးကမဖြုတ်ပဲထွန်းအောင်ကျော်ပါဇက်မှာတိတ်ပြီးတော့ရော့မင်းကိုလက်မင်းကြိုက်တာသေးစက်တွေမကြစီနဲ့မျိုးချလက်ကောက်ဝတ်ရဲ့အရင်အပြက်နေရာကနေကြိုက်ထားရပါတယ်။ကိုချိုကြီးကတော့သူ့ရဲ့လက်ကောက်ကိုဘဘက်လက်နဲ့ဆုပ်ပြီးအာအသင့်စွာနဲ့ပါဇက်ပိတ်နေပါတယ်။အားလုံးရဲ့အတန်တွေလည်းတိတ်နေပါတယ်။အဆောက်တွေနဲ့ထောက်လန်းကြီးတွေအတန်မထွက်တော့တာကတော့တန်ချောင်းနဲ့မျိုးဝင်းကအတန်မထွက်တော့လို့ပါနောက်တစ်ခါတန်ချောင်းမင်းကိုမျိုးဝင်းကတက်လိမ့်မယ်ဆိုတဲ့စကားပြန်တွေးနေကြလို့လေဖြစ်ရင်ဖြစ်မှာပေါ့တန်ချောင်းရဲ့နားထဲမှာတော့ကိုချိုကြီးပြောခဲ့တဲ့စကားတွေကိုပြန်ကြားနေပုံရပါတယ်မျက်နာအဲ့ဒီချိန်တွေကတင်းသွားတာအခုထိပြန်မပြေသေးပါဘူးအောင်နိုင်ကဝင်ပြီးကျော်ဝေရောဆိုတာနဲ့ဇော်မင်းတန်နဲ့တန်းစော်တို့ကလက်ကောက်ဝဲဘဲဘဲချီမာနဲ့ခြေချောင်းလေးတွေအရင်ကတည်းကအပြက်ခံရတဲ့ကြော်ဝေကိုဝင်ရိုက်ကြထိုးကြပြီးမင်းရောဘာပြောမှလဲပြောစမ်းအစိတ်မင်းဖွက်ထားတယ်မဟုတ်လားရရင်ထိုးရင်းနဲ့လဲကြသွားတော့ကြော်ဝေကိုဝိုင်းကန်ကြပါတယ်ကြော်ဝေကမခံမရက်နိုင်တဲ့ဆုံးတော်တော့ငါပြောမယ်ဟေးမှန်တာပြောရင်တော့မင်းလည်းအသေးပဲကျွန်တော်ဟာစစ်ထောက်လိုက်ရင်မဟုတ်လို့အားလုံးလည်းမဟုတ်ကြပါဘူးမင်းတို့အားလုံးမတရားလုပ်နေကြတာနောက်ပြီးကျော်ဝေရဲ့စကားအစုံမတက်လိုက်နိုင်ပါဘူးပရမမှာအားလုံးအာအသင်ကြောင်ကြည့်နေတော့မျိုးဝင်းကရှေ့ရှေ့တလန်းတက်ပြီးကျော်ဝေရဲ့လက်ပင်ကိုဓာတ်နဲ့ပိုင်းလိုက်တာခေါင်းဟာအရှိတ်ဘက်ကိုလိမ့်ဆင်းလာပြီးကျဉ်းထူးထားတဲ့မြေစာပုံအကြားမှာခေါင်းထောင်ရဲ့ငြိမ်သွားပါတယ်သူ့ရဲ့ပြူးနေတဲ့မျက်လုံးတစ်စုံဟာဒီလူကြီးသုံးယောက်ကိုစိုက်ကြည့်နေသလိုဖြစ်နေတော့မျိုးဝင်းကတွေးယူတွေးတဲ့အဲ့ဒီခေါင်းမျက်ကိုကျင်းနေကန်ချလိုက်ပါတယ်တန်တဲ့ခန္ဓာကိုယ်ကတော့အဲ့ဒီနေရာမှာလဲပြူသွားပြီးခန္ဓာကိုယ်ထဲကသွေးမကုန်မချင်းဖရူဖရူနဲ့
လေးတန်းနေထွက်ပြီးသွေးတွေပန်းထွက်နေပါတယ်အဲ့ဒါကိုကျင်းနဲ့ကန်စားလိုက်မြင်ဖို့နဲ့ဆယ်နှစ်နေတပတ်ခါမှာအမှတ်တရပွဲလုံးဦးမှာအောင်နိုင်ကချိုကြီးကိုစီကန်းခေါ်သွားလက်ဆေးထည့်ပေးလိုက်သွေးကြောတွေပယ်အောင်လို့ပြောပြီးတော့ထောင်ထဲမှာဂလူးကိုသွင်းပေးလိုက်ကျန်တဲ့ကောင်တွေအားလုံးထောင်ထဲခေါ်သွားလိုက်တော့မင်းတို့နဲ့ငါတွေ့အောင်မယ်အဆကျွန်တော်အားအားတင်သွားရတယ်တကယ်ဆောင်ဖြစ်နိုင်ဘူးနောက်မဖြစ်တင်ဘူးလေထောင်းကျော်ကနာမည်တွေထပ်ပြောပြီးဒီလူတွေဟာနဝတာထောင်းလိုင်းကြီးတွေပါလို့ပြောတယ်သူကဆက်ပြီးတော့မန္တလေးမှာကြံခဲ့တဲ့တကယ်ချင်းတွေနာမည်တွေညွှတ်ပြီးအဲဒီလူတွေဟာလည်းထောင်းလိုင်းကြီးတွေပဲတဲ့ဘယ်လိုလုပ်ဖြစ်နိုင်မလဲမဖွဲမရစီကွာအဲဒီလူသားတကယ်ဖြစ်ခဲ့တယ်ဆိုရင်မင်းဒီကိုရောက်မလာဘူးအစားတွေကမန္တလေးမှာတွေကအဖမ်းခံခဲ့ရမှာပေါ့ဟေးကိုကြီးအဲ့လိုမတုတ်ပြန်ပါနဲ့အဖြစ်မှန်ကိုလက်ခံဖို့စဉ်းစားပါဘယ်လိုအဖြစ်မှန်ဟုတ်လားအဖြစ်မှန်ဆိုတာဘာလဲဒီစကားရောက်မှာထွန်းအောင်ကျော်ကစကားဆန့်ပြောတော့ပဲစကားဝိုင်းကထွက်သွားတော့တယ်စကားဝိုင်းမှာဒူစီရေးတာဝန်ခံမျိုးဝင်းတယောက်ပဲကြံခဲ့တယ်ဟုတ်တယ်လीကျွန်တော်ကအခုသူ့တဲမှာကိုအခုလုံနေတဲ့ကျွန်တော်စကန်းကိုရောက်လာလို့လုတ်တဲ့ကျိုးစုပွဲခန်းကတော့တိတ်တိတ်ဆိတ်ဆိတ်လေးတန်းတီတိုးတန်တွေနဲ့ပဲပြီးသွားတော့တယ်တန်ရောင်းကတော့တောင်ကုန်းတစ်ခုထဲမှာရှိတဲ့အောက်ဖက်35ဘီလောက်မှာရှိတဲ့သူ့ရဲ့တဲကိုပြန်သွားတယ်တန်ရောင်းကတိတ်မကြမ်းပါဘူးနောက်မေခွန်းတွေကိုရှောင်လေးရှိတယ်ဒီနေရာကကျောင်းသားတက်မတော်မြောက်ပိုင်းရဲ့ဌာနချုပ်ဖြစ်ပြီးထွန်းအောင်ကျော်ကဥက္ကဋ္ဌအတွင်ရေးမှုကအောင်နိုင်နှစ်ယောက်လုံးကမန္တလေးသားတွေကျွန်တော်ကကျောင်းသားတက်ကိုအခုမှတော့ခိုလာတဲ့သူဒါပေမဲ့ရှစ်လေးလုံးကနေစပြီးကျောင်းသားတက်ရဲ့လုပ်ကိုမြေပေါ်မှာလုပ်နေတဲ့သူအဖြစ်မှန်ကဗျာကျွန်တော်ဟာအခုမှတော့ခိုလာတာဖြစ်ပေမဲ့အရင်ကတည်းကအစကတည်းကကျောင်းသားတက်မတော်ရဲ့အဖွဲ့ဝင်တူဖြစ်တာပေါ့ဘိုးကောင်မတွေဝင်အာလိုနိဘကကျွန်တော်ကိုသိကြပြီးကျွန်တော်ကလည်းသူတို့ကိုသိတယ်ဒီကိုအလားလန်းတစ်လျှောက်မှာတွေးခဲ့စေကူးခဲ့တဲ့မျောလင်းချက်တွေကအယောင်မှိန်သွားသလိုပဲအခုကျွန်တော်စကားပြောနေတဲ့ထွန်းအောင်ကျော်ကအရင်ထွန်းအောင်ကျော်မန္တလေးကထွန်းအောင်ကျော်မဟုတ်သလိုပဲဖြစ်နေပြီသူကအလုံဆန်တဲ့လေတန်နဲ့အခုမျိုးဝင်းတဲရဲ့အပေါ်ပိုင်းတောင်ထက်ပိုင်းမှာရှိတဲ့သူ့ရဲ့တဲကိုမင်းငေါ်ပြပြီးကိုကြီးခမတက်နဲ့ကျွန်တော်ခဏနေလိုက်ခဲ့မယ်တဲ့မြေပြန့်ကလူတွေအတွက်ဒီရာသီဥတုဟာတိတ်ကိုပြင်းထန်ပြီးအခမ်းရခတ်လာပါတယ်ဒါပေမဲ့အဲ့ဒီအယိုးကွဲလာတဲ့အေးတက်ကရေပြားပေါ်ကနေအထဲတိုးဝင်မလာသလိုပဲရင်ထဲမှာကျွန်တော်ကို့အပူနဲ့ကိုလောင်မြိုက်နေတဲ့အပူမီးကြီးနဲ့လှိုက်လို့ပေါ့ဗျာကျွန်တော်တဲတဲ့ကိုတကားဟာပြီးဝင်တကားပြန်စစ်ပြီးနောက်မီးဖို့ပြီးမှဝိုင်းထိုင်နေတဲ့တဲကတယောက်ကထားပေးတဲ့နေရာကိုဝင်ထိုင်လိုက်တယ်မော့ကြည့်မိတော့မန္တလေးကရာပြီးအောင်မင်းစိုးလွင်နေနောက်တယောက်ကျွန်တော်မသိဘူးသေးတဲ့ရဲဘော်တယောက်အားလုံးရဲ့မျက်နှာတွေကမရွှေမပြားနဲ့ကျောင်းသားတက်မတော်မြောက်ပိုင်းဘူပြတဲ့ဒီနေရာဟာ KIA ထိန်းဆုပ်ရာနယ်မြေဖြစ်ပြီးတော့ DB မူအရကျွန်တော်တို့ကျောင်းသားတက်ကလာပြီးတော့တဆွဲနေတာပါတရုတ်ပြည်နဲ့နေကြားမြင်သာချတဲ့ KIA ဌာနချုပ်ပါကြောင်ဒေတာပါမြန်မာပြည်အတွင်းကလာမယ်ဆိုရင်နည်းနည်းခက်ပါတယ်ဒါပေမဲ့ကျွန်တော်ကမူဆယ်ရွှေလီကနေပြီးတော့တရုတ်ပြည်တွေကဖြစ်လာလို့ကားလန်ခီးနဲ့လာလို့ရတာနဝတာစစ်တပ်တောင်လာထိုးလို့မရအောင်နယ်မြေစမ်းသပ်ပြီးတော့လုံခြုံရေးထူထပ်တဲ့နေရာပဲဖြစ်ပါတယ်ထွန်းအောင်ကျော်ရဲ့တဲဥက္ကဋ္ဌရဲ့တဲကမျိုးဝင်းရဲ့တဲရဲ့ပေါ်ဘက်ပေ50လောက်မြင်မှာရှိတာပါထွန်းအောင်ကျော်တဲရှိကွက်လက်ကနေဖြစ်ဖြစ်မျိုးဝင်းတဲရှိကွက်လက်ကနေဖြစ်ဖြစ်ကြည့်ရင်တစ်သက်လုံးကိုမြင်နိုင်တယ်ထွန်းအောင်ကျော်တဲရှိကနေဆိုရင်မျိုးဝင်းတဲရှိကိုရောကောင်းကောင်းမြင်နိုင်ပါတယ်ထွန်းအောင်ကျော်တဲကနေတောင်ကုန်းဘုံကိုဆက်တက်သွားရင်ဘန္နာရီမူဘူကြီးလာဆိုင်သူတို့ခေါ်ဒူလိုဝါဆိုင်တဲရှိတယ်ဒီရာရှိနေတဲ့တောင်ကုန်းရဲ့အောက်ခြေတောင်ကြီးမှာကားလမ်းရှိပြီးတော့ကားလမ်းဘေးမှာအမျိုးသမီးဆောင်တင်တန်းခန်းမရှိတယ်။အဲမြောက်ဘက်ဆိုပါတော့အဲဒီမှာအလန်တိုင်ကုန်းရှိတယ်။အလန်တိုင်မှာဒီမိုကရက်တစ်မဟာမိတ်အဖွဲ့ DAP လမ်း KIO လမ်းနဲ့ကျောင်းသားတပ်မတော်လမ်းတို့လွှင့်ထူထားပါတယ်။အရာရှိကုန်းအောက်ခြေမှာစေယုံစေယုံရှိဘက်ရွံ့မှာကော်မတီယုံနဲ့အနောက်ဘက်ရွံ့မှာထောက်လိုင်းရေးအဖွဲ့ယုံထောက်လိုင်းရေးအဖွဲ့ယုံရဲ့နောက်ကလေးရက်ကတောင်ကမူကြီးပေါ်မှာတော့ဆက်သွယ်ရေးဌာနရှိပါတယ်။ထွန်းအောင်ကျော်တဲတဲကမိဖို့ဝေးမှာကိုချိုကြီးဖရက်ဒီအောင်သန်းရဲ့အခြားသူတွေကျွန်တော်ရဲ့ထိုင်နေတော့နောက်ဖိဘောက်ကနေထွန်းအောင်ကျော်ဝင်လာပြီးမိဖို့ဝေးမှာဝင်ထိုင်လိုက်တယ်။ညီညီကျော်နဲ့ရဲလင်းတို့လိုက်လာပြီးရဲလင်းနဲ့ကျွန်တော်ကိုကိုကြီး
ဒါရှုကူခရိုင်မှုရဲလင်းလေရဲလင်းဒါကကျွန်တော်ပြောနေတယ်ကိုကြီးမန္တလေးကကျွန်တော်တငယ်ချင်းလွတ်ဖို့ကိုင်ဘက်ဆိုပြီးတော့မိတ်ဆက်ပေးပါတယ်ကုချိုကြီးကပါဇက်ပိတ်နေတယ်ဘာမှမပြောဘူးသူကကျွန်တော်ရွှေလီရောက်ပြီတဲ့ရင်အရလို့တန်ချောင်းတို့အစုနဲ့တူရွှေလီကိုလိုက်လာခဲ့တာရွှေလီမှာသူကတန်ချောင်းတို့နဲ့ခွဲနေခဲ့ပြီး၃ရက်လောက်နေမှာကျွန်တော်နဲ့တူဘဟုကိုတက်လာတာဖြစ်ပါလေထွန်းအောင်ကျော်အဲဥက္ကဋ္ဌပေါ့လေသူနဲ့ကျွန်တော်တွေကမန္တလေးမှာ1985လောက်ခဲကခင်ကြတာသူကိုဝန်ခွဲကိုချိုကြီးကတော့1985လောက်ခဲကကျွန်တော်နဲ့ခင်ခဲ့တာ85မှာဟိုက်ကရီကရာတေးကလပ်မှာကျွန်တော်စကစားတော့သူကခပတ်ဝါနောက်၄လလောက်ကြာမှာမန္တလေးဝိဇာသိပ္ပံတက္ကသိုလ်မှာကျွန်တော်ဓာတုဗေဒအဓိကနဲ့ကျောင်းတက်တော့သူနဲ့ကျွန်တော်ကအတူတွဲနေကြတငယ်ချင်းဖြစ်သွားရောနောက်ပိုင်းကျောင်းပြီးတော့လဲတခြားလုံးဆက်ဆံရေးမပြတ်ခဲ့ပဲနဲ့ရှစ်လေးလုံးမှာကျောင်းသားတက်အလုပ်တွေလုပ်ကြတော့လုပ်ဖို့ကိုင်းမဲ့တွေဖြစ်ခဲ့ပြန်ပြီးသိရင်းနေခဲ့တယ်။သူအိမ်ကိုဝင်ကိုအိမ်သူဝင်နေကြတဲ့သူတွေဖြစ်တယ်။ကိုချိုးကြီးကျွန်တော်ကတော့ချင်းနေမကြိုက်ဘူးဗျာ။ငါကလည်းကြိုက်နေ ਉ မယ်။ကျွန်တော်ကမြို့ပေါ်မှာကျွန်တော်ချင်းနေမကောင်းတော့လို့ဒီလိုလာဒီမှာကလည်းပါထူးလေ။ပိုဆိုးသလိုတော်ရှိသေးတယ်။သူတို့ပြောလို့ဆိုရင်တော့မန္တလေးပြည်ပလုံကကျောင်းသားတွေအားလုံးပဲထောက်လိုင်းနေဖြစ်နေပြီလို့ပြောရတော့မယ်။အဲ့ဒီချိန်မှာကုနာကပြင်ထွက်သွားခဲ့တဲ့ကျွန်တော်မသိသေးတဲ့ရဲဘော်တယောက်ဆိုတဲ့သူကပြန်ဝင်လာတယ်။ထွန်းအောင်ကျော်ကကိုကြီးဒါအင်းတော်ကခင်မောင်ဆိုးခမားလူမွတ်စလင်ပဲလေကျွန်တော်ရဲ့ကိုရေးရာရှိပဲသူကကျွန်တော်တို့ကိုမိတ်ဆက်ပေးတာမဟုတ်ဘူးပစ္စည်းတစ်ခုကိုတရားရောက်ကိုပြသလိုမျိုးအဲ့ဒါလိုပြောပြယုံသာဖြစ်တယ်ခဏလေးနေတော့လာဆိုင်ကကျွန်တော်တို့ဝိုင်းထိုင်နေတဲ့မိဖို့ဘီကိုရောက်လာပြီးဥက္ကဋ္ဌကျွန်တော်တို့တရုတ်နေတွေကစီမားသွားပြီးတော့စပိုင်တယောက်ဖမ်းမလို့အဲ့ဒါဥက္ကဋ္ဌရဲ့ပစ္စတိုခဏငှားပေးစမ်းပါထွန်းအောင်ကျော်ကသူ့ဖေးကြက်တဲကတနက်ကိုတငယ်ချင်းတယောက်ကမီးကျင့်ခါရင်အလွယ်တကူထုတ်ပေးလိုက်သလိုမျိုးဘာမှစောရကမတက်ပဲနဲ့ထုတ်ပေးလိုက်တယ်။လာဆိုင်နဲ့ထွက်သွားရောကျွန်တော်ကသူ့ကိုကိုတနက်ကိုဘာလို့အလွယ်ကူငှားတာလဲ။ဒါမျိုးတွေကမီးကျင့်ခါသလိုအလွယ်ကူငှားလို့ရတဲ့ဟာမျိုးလားလို့မေးလိုက်တယ်။ဘာတုတ်ပြန်မှုမှမပေးဘဲနှုတ်ဆက်နေတယ်။အဲ့ဒီအချိန်ကြောင့်ထင်တယ်အားလုံးမီးဖို့ပေးမှာအတန်မထွက်ပဲနဲ့ထိုင်နေကြတာမီးဖို့တွေကထင်းနှုံးတွေကတစ်စည်းတွေလောင်တန်းဖြူးဖြူးကိုသာကြာနေရတယ်။ခဏလေးနေရင်ပဲစစ်ဖက်နတ်တန်တွေဟာဥက္ကဋ္ဌတဲရှိနောက်ဘေးကလူသွားလန်းနောက်ဆုံးနောက်ပေါက်ကိုရောက်လာတယ်။တစ်ဆက်တည်းမှာပဲရှေတကားနဲ့နောက်တကားကိုတပြိုင်နက်လူလူစောက်ကန်လိုက်တဲ့ဟိုကြာရပြီးလက်နက်တို့ရှေတွေကင်ထားတဲ့လူသုံးယောက်ဟာရှေရောနောက်ရောကဝင်လာကြတယ်။အားလုံးကြောင်ပြီးကြည့်နေတော့မှာပဲနောက်ပေါက်ကဝင်လာတဲ့အုပ်စုကိုဥဆောင်လာတဲ့ကျော်ထင်ဦးကတနတ်တို့ကိုကင်လျက်ပြေးဝင်လာပြီးခင်မောင်ဆိုးရဲ့နောက်ဆေးကိုတနက်ပြောင်းနဲ့တိတ်ထားပြီးဖေးမလုံနဲ့တည်သွားမယ်ချိန်သားကိုက်ပြေးဝင်လာတဲ့အရှိဘက်ပေါက်ကခေါင်းဆောင်လာဆိုင်ကခင်မောင်ဆိုးကိုလက်နောက်ပြန်လက်ထိတ်ခတ်လိုက်တယ်ဂျန်နဲ့ရှိဘက်ကနှစ်ယောက်နောက်ဘက်ကနှစ်ယောက်ကတော့ဘာမှမပြောဘဲအခန်းထဲကရှိသမျှလူတွေကိုသတိထားပြီးတော့စောင့်ကြည့်နေတယ်လက်မကတရုတ်လုံမောင်းမြန်ရိုက်ဖယ်တွေကိုစီနေပေါဥက္ကဋ္ဌရဲ့ကိုရေးရာရှိကိုဥက္ကဋ္ဌတဲတဲ့ဥက္ကဋ္ဌရှိမှတဲ့ဥက္ကဋ္ဌရဲ့တရက်နဲ့ချိန်ပြီးတော့ချက်ကလေးငှက်ကလေးဖမ်းသလိုဖမ်းလိုက်တာပေါ့ဗျာဥပမာနဲ့နဲ့ပြကြည့်ရရင်ဥက္ကဋ္ဌဖို့တော့သွေးသားရင်းချတူကိုရှိမှတဲ့မရင်းကျင့်ခံရသလိုမျိုးနေမှာပဲတော့ကြောင့်တကောင်တက်ဆန်နေချက်ကိုဝင်ဆွဲသွားသလိုမျိုးအတိုင်းပဲအဲ့ဒီအုပ်စုကမမျော်လင့်ပဲဝင်လာပြီးရုတ်တရက်ပြန်ထွက်သွားတယ်သူတို့ခြံသွားခဲ့တာကရိုက်နှက်ကန်ချောက်တန်တွေနဲ့ခင်မောင်ဆိုးရဲ့အော်တန်ငိုတန်နာတန်တွေပေါ့နောက်ဆက်တွဲဖြစ်ကျွန်တော်တို့အုပ်စုထဲမှာတော့တိတ်ဆိတ်ခြင်းစိုးရိမ်ခြင်းမျိုးတိတ်ထားရတဲ့မခံမရနိုင်ဖြစ်ခြင်းတွေကြံခဲ့တယ်။ကျွန်တော်ကပဲစပြီးကဲရှင်းပြပါအောင်ထုံးအောင်ကျော်ဆိုတော့ကျွန်တော်မီးစိမ်းပြလိုက်တာပါ။အော်မင်းစနက်ကိုလာပြီးလိန်တောင်းမှုကိုရောမင်းပဲမီးစိမ်းပြလိုက်တာပေါ့လေ။ဗဇက်ပိတ်နေတဲ့ကိုချိုကြီးကဟေးဥက္ကဋ္ဌဒါဥက္ကဋ္ဌကိုနောက်ဒေါ်အလုံးကိုဆွာလိုက်ရုံနဲ့မကဘူး။ဖင်မှာတက်ဆော်သွားတာကွာသိရလား။ထွန်းကြွားကုချိုစကားကိုရင်ကြီးပြောပါနောက်အားလုံးကိုသတိပေးလိုက်မယ်ခမားတို့စကားပြောနေတာဥက္ကဋ္ဌဆိုတာသတိရပြီးတင့်တင့်နဲ့ဂါရဝတရားထားပြီးတော့စကားပြောကြပါကျွန်တော်ထန့်ပြောခြင်းဘူးအားလုံးအတန်တွင်တိတ်သွားပြီးသူ့ကိုအန်ဩတကြီးမျက်စိလှမ်းကြည့်မိကြတယ်ဟုတ်ပြီလေကျွန်တော်ကဒီကျောင်းသားတက်ကိုဒီနေ့မှရောက်တာပါအဲ့တော့ဒီမှာဥက္ကဋ္ဌလုပ်နေတဲ့ကျွန်တော်တကယ်ချင်းထွန်းကြွားစကားကိုကျွန်တော်နာခံရမှာပေါ့အဲ့တော့ဥက္ကဋ္ဌခမညာကျွန်တော်စောရကမေကုံးလေးတွေတရားဝင်မေးခြင်းလိုပါ
ဥက္ကဋ္ဌရဲ့တဲမှာလုံခြုံရေးမရှိတဲ့ကိစ္စလုံခြုံရေးချမှတ်တဲ့ကိစ္စတွေကစပြီးနောက်ခင်မောင်စိုးကိစ္စလည်းအပြည့်စုံသိကျင်ပါတယ်မလုပ်ပါနဲ့ခမားမီးစိမ်းပြလိုက်တယ်ဆိုတာကြီးထဲ့ပြောပါနဲ့ဘယ်သူမှမယုံပါဘူးဝင်ဖန်းတော့မှသာခမားသိတာပါဗျာခမားကမီးစိမ်းပြရို့သာမှရင်တနက်လေလာလိန်တောင်းစရာမလိုဘူးအခုလိုရုပ်ရှင်ရိုက်သလိုစတန့်တွေလည်းမလိုပါဘူးတို့တွေမှာလက်လက်လုံလောက်ရှိတယ်အခုကခမားကခုခံမှာဆိုလို့လားခမားမှာလက်လက်ရှိမနေသင့်တော့ဘူးဆုံးဖြတ်တာလားဒါကပေါ့ပေါ့တန်တန်ထားရမကိစ္စမဟုတ်ဘူးနော်ကိုကြီးခမားဘာကိုဆိုလို့လားလဲတက်တက်ပြောဗျာဟုတ်ပြီလေခင်မောင်စိုးကိုဖမ်းမယ်ခမားကအကာအကွယ်ပေးကောင်းပေးလိမ့်မယ်ခမား PSO ခင်မောင်စိုးကိုစပိုင်ဇက်သွင်းပြီးရင်နောက်လာမယ့်သူကဘာသူဖြစ်မလဲသူ့ဆရာလို့ဖြစ်မလာနိုင်ဘူးလားနည်းနည်းထပ်စဉ်းစားပါဦးအခုအဖမ်းခံထားရတဲ့လူတွေအလုံးဟာထောက်လိုင်းရေးအစ်မန်တွေဆိုရင်ခမားတို့ကျွန်တော်တို့တွေမန္တလေးမှာတော့ဘာလို့အဖမ်းမခံရတာလဲရှင်းနေတာဗျာအဖမ်းမခံရတာထောက်လိုင်းရေးတို့သတင်းပေးတို့ပဲရှိတယ်ဆိုတဲ့စကားနဲ့ခမားထောင်ချောင်းမိနေပြီနော်အားလုံးရဲ့ရှိကြီးကခမားကောင်းပါမှာတေချာစဉ်းစားပါဗျာကျွန်တော်ဂုမနဲ့ရောက်တယ်အေးကျော်ကိုရိုက်စစ်တာဝင်မခံလို့ရိုက်ရင်တေသွားပြီလို့ကြားတယ်စိုးဝင်းအောင်ကြော်သေးကြော်ဝေးနော်ခမားပိုသိမှာပါဗျာမန္တလေးလူလူကခမားကိုတော်လိုင်းရေးခေါင်းဆောင်တယောက်ဖြစ်မျှော်လင့်ခဲ့ကြတာပါဒီလိုတက်ကြဖက်ကြကိစ္စတွေမပါဘူးနော်ကျွန်တော်ကြားသလောက်ကအခုချိန်ထိအသက်ခံရတာ20ကျော်သွားပြီတဲ့နောက်ဗျာတော်ပြီဗျာတော်တော့ပြီသူစကားဖျက်လိုက်တာနဲ့အတန်အားလုံးတိတ်သွားချိန်မှာခင်မောင်စိုးရဲ့နာကျင်မှုကြောင့်ဝမ်းကောင်းနေကလာတဲ့အော်တန်ကိုအားလုံးပဲပြပြသက်သာကြကြလောင်လောင်ကြားလိုက်ရတယ်ကိုကြီးတော်ပါတော့ခမားကကျွန်တော်ရဲ့ညီကိုလိုခင်တဲ့တကယ်ချင်းတယောက်ပါဒါမှမဟုတ်ဒီမှာ ABSD ရဲ့ဘွဲရဲ့ဥက္ကဋ္ဌတယောက်နေနဲ့ခမားကိုကျွန်တော်မိတ်ပေးတယ်ကျွန်တော်တို့ရဲ့တရှုဖန်းစည်းတဲ့လှုပ်နဲ့ပတ်သက်ပြီးခမားဘာမှမဝေးပါမနဲ့ဘာမှဝင်ပြောပါနဲ့စကားဆုံးတာနဲ့ထုံးအောင်ကျော်ကအခန်းထဲကိုဝင်သွားပြီးဂရင်ဘိုးတက်လှဲလိုက်တယ်ကျွန်တော်လည်းကြားရတဲ့စကားတွေပေါ်မှာအံ့ဩမှင်သက်မိပြီးဩဒါကဥက္ကဋ္ဌထုံးအောင်ကျော်ပါလားငါတကယ်ချင်းထွန်းအောင်ကြောမဟုတ်တော့ပဲကိုကိုသတိပေးလိုက်မိတယ်ကျွန်တော်တို့ရဲ့အတူတူသွားလာမှုတွေသချင်းတွေရေးကြဆိုကြတာတွေနဲ့နောက်အရာရာနဲ့အရာရာအလုံးဟာခဏလေးတွင်းမှာပဲပျက်စီးသွားခဲ့ပါပြီကျွန်တော်လည်းအသက်ဆက်လက်ရှင်သန်ပြီးနေထိုင်ဖို့ဘယ်လိုအမိတ်နာခံရမှာလဲဆိုတာမြန်မြန်ထက်ထက်တင်ယူရတော့မှာပေါ့ဗျာခဏနေတော့မိဘုံမိကနေအရှူရှူပျောက်သွားကြပြီနောက်မကြခင်မှာပဲထွန်းကျော်အိတ်တဲ့ဂရင်ရဲ့မျက်နှာချင်းဆိုင်မှာရှိတဲ့နှစ်ယောက်ရဲ့ဝါချန်ခင်းဂရင်ဘော်ကိုကိုချိုကြီးနဲ့ကျွန်တော်တို့လည်းတက်အိတ်လိုက်ကြပါတော့တယ်။ကျွန်တော်ပါဇက်ပိတ်နေတာကိုကြည့်ပြီးကိုချိုကြီးဟာကျွန်တော်အခုတွေ့ခဲ့ရတဲ့တခန်းရဲ့ပြဇက်ကိုသူကိုယ်တိုင်လည်းကြုံခဲ့ဘူးတဲ့ပုံစံမျိုးနဲ့မပွင့်တပွင့်ပြုံးပြလာတယ်။တားပေါ့မဝေးတွေဟာမိခင်ဘိုက်ကိုဖောက်ပြီးထွက်လာကြတော့မိခင်ကြီးကနာကျင်လွန်းလို့တားပေါ့တွေကိုတားမှန်မသိနိုင်တော့ပဲဒေါသရကြီးရနိုင်သလောက်ပောက်တက်လေတဲ့ခဏလေးနေတော့ပျက်စီးသွားတဲ့လက်ရှိအခြေအနေကိုပြန်ပြီးကူစားတဲ့ပုံစံမျိုးနဲ့ထွန်းအောင်ကျော်ကလေပြေလေးနဲ့ဟဲ့ကိုကြီးခမားကြည့်ရတာကိုယ်တိုင်အတွက်စိတ်ပူနေပုံရတယ်မပူပါနဲ့ဗျာခမားမှားဖမ်းခံရရင်တော့ကျွန်တော်ဥက္ကဋ္ဌတကူရဲ့လုပ်ပိုင်권နဲ့ပြန်ထုတ်ပေးမှာပါမဟုတ်ဘူးဗျာမဟုတ်ဘူးကျွန်တော်တကူစားအတွက်ကျွန်တော်စဉ်းစားနေရမဟုတ်ဘူးကျွန်တော်ကိုတူတဲ့အတွက်ပြောတာမဟုတ်ဘူးကျွန်တော်နဲ့ကိုချိုရွှေလီမှာအတူတူနေခဲ့ကြတာဗျသတင်းတွေအကုန်လုံးတို့ကြားပြီးသားပါကျွန်တော်နှစ်ယောက်ကကို့အတွက်ကိုမစင်းစားလို့ဒီကိုရောက်အောင်လာတာအခုဟာကဗယံမထာကြီးဖြစ်နေတာကိုလက်မခံနိုင်တာကျွန်တော်နဲ့ကိုချိုဒီရောက်အောင်လာတာအလုံးအတွက်စိတ်ပူလို့အလုံးဆိုတာမှာခမားရောက်ပါတယ်အဲ့ဒါလေးတော့သိထားဗျခမားလည်းနည်းနည်းစဉ်းစားအောင်အခုဟာကဂျက်စ်လိုမျိုးတိုင်ပင်မရှိသူလိုမျိုးဟာတွေကတနေရာမှာစုပြီးတော့အံဟောစရာကောင်းလောက်အောင်တိုင်ပင်မိနေတာနောက်တစ်ယောက်ဖမ်းနိုင်အောင်ပရမတစ်ယောက်ကိုဖမ်းနှိပ်ဆက်ပြီးတော့ဝန်ခံချက်ယူနေတာပရမလူအဖမ်းခံရကလေးကခြံစည်းရိုးပြတ်သွားတာနောက်ဆိုဒလဟောဝင်လာကြတော့မှကိုကြီးခမရကူမမျိုးကရောက်လာတာပါဒီမှာအသက်ပေးကြတဲ့ရဲဘော်တွေဟာတယောက်နဲ့တယောက်ဘလောက်တစ္ဆာရှိတယ်ဆိုတာခမရမသိနိုင်ပါဘူးတကယ်စားတွေဆွေးနွေးဖို့ကခမရအတွက်သိဆိုးလုံးနေသေးတယ်ခမရဆောက်လို့ရမှာကနောက်ရက်ကစပြီးအင်္ဂလိပ်စကားပြောသင်တဲ့နဲ့နိုင်ငံရေးဝတ်ရှော့တွေလုပ်ပါလူကြီးတွေကုန်တက်ဖို့ကျွန်တော်ညွှန်ကြားခဲ့ပြီခမားအလုံးနဲ့တက်တည်ပြပါဗျာစကားနည်းနည်းလျှော့ပါ
စကားတွေကအကျိုးမရှိပါဘူးအချင်းချင်းတွေးကွဲမှုကိုသာဖြစ်စေတယ်အဲ့ဒါလို့ဆိုရင်ခမမျိုးဘော်ကចောင်းသားတွေရဲ့ညှဉ်းညွတ်မှုမျှော်လင့်ချက်တွေနဲ့ခံစားချက်တွေကိုမေ့သွားပြီလားခမကတော်တဲ့ကလူမပဲတစ္ဆာရှိတာကြာနေတာပဲခမမျိုးကလူတွေကိုမေ့သွားပြီမဟုတ်ဘူးလေသူတို့ကမျိုးမာနေတော့လုံခြုံမှုတော့အနည်းဆုံးရှိကြတယ်လေဟောခမပြောချင်တာကဒီမှာလုံခြုံမှုရှိဘူးအဲ့လိုပေါ့မဟုတ်ဘူးကျွန်တော်ဆိုလိုတာကခမပြောတဲ့အဓိပ္ပာယ်မဟုတ်ဘူးဒီစကားကိုထားလိုက်ပါလေဒါပေမဲ့ထွန်းအောင်ကျော်ခမသိဖို့ကခမကိုယ်တိုင်မျိုးပေါ်မှာမလုံခြုံတော့လို့ဒီကိုပြီးလာရတာလေနော်မျိုးပေါ်ကကျောင်းသားတွေကထောင်နှခမ်းမှာလမ်းလျှောက်နေရတာဟုတ်တယ်မဟုတ်လားဟေးထွန်းအောင်ကျော်အိတ်သွားပါပြီမကြားတော့ပါဘူးအဲ့ဒီချိန်မှာပဲအရှိတ်ဘက်အောင်မင်းတို့ခန်းတွေကချောင်းဟန်တန်ထရန်ကိုရိုက်တန်ကြရလို့ဘာဖြစ်တာလဲဘာဖြစ်တာလဲအောင်မင်းကဘာမှမဟုတ်ကိုလူတယောက်လာပြီးချောင်းနှားထောင်နေလို့ကောင်းကွာညာချင်းကြီးဥက္ခရာကြီးမှာလူကက်ရတယ်ကောင်းလိုက်တဲ့လုံကြုံကြီးအခန်းနဲ့နောက်တရနေ့နဲ့ဟာမနေ့ကဘာမှမဖြစ်ခဲ့သလိုပဲရောက်လာခဲ့တယ်ကျွန်တော်တို့တော့ចောင်းသားတက်ပါဆောင်မှာဒုတိယနေပေါ့ဟောကက်စာနနခင်းဖြစ်တာတော့မှကျွန်တော်တို့ဆိုရင်ယာတိဥဒုကအေးလွန်းနေတယ်မန္တလေးသားတွေအတွက်ဒီအေးတန်ဟာပြောလို့ဆရာကိုဖြစ်နေတယ်ရီလီကျင်းသားမရခင်ဒီပေါ့ကျွန်တော်ဒေတာမှာလေးအေးပိဇက်တို့ရေခဲတတာတို့ကစိန်ခံပစ္စည်းဒီမှာကမီးလင်းဖို့တို့ရန်ရွေးတို့ကစိန်ခံပစ္စည်းစန့်ကျင်ဘက်ပဲဟေးဗျာအဲ့ဒီစန့်ကျင်ဘက်ဆိုတာကြီးကတော်လိုင်းဘွားတဲ့အထိရောက်မလာပေးဘူးလို့တွေးကြည့်ရတာပဲကျိုးချောင်းစီရုံမှုမရှိပဲအလွယ်တကူတက်ပြစ်တာမျိုးတွေကိုကျွန်တော်ပြောတာပါအပြင်းဆုံးကိုတိုင်းလုံခြုံနေတယ်ဆိုရင်တော့တော်သေးတာပေါ့လို့ဆိုရမှာပါပဲ။ဒါမဲ့ဗျာ။သားသက်ယုံကစိတ်ချန်တဲ့ကစိတ်တွေလည်းတက်တဲ့ချိန်မရောက်ခင်ထီတော့လုံဆုံနေတာပါပဲ။ကိုချိုကြီးခမရမနက်ဖြန်ညနေတင်တန်းတက်ဖို့စာအုပ်နဲ့ဘောပင်ရှာထားအောင်နော်။နေပါစီကွာ။ငါအင်္ဂလိပ်ဂျာပန်စကားပြောရဲဝင်ဖို့အစီအစဉ်မရှိသလိုငါအခေါင်းလှအောင်လဲစေးတုံမနေချင်တော့ပါဘူး။ဒါကလည်းအခေါင်းလေးနဲ့တော့ရရင်ပြောတာပါ။အမှန်တိုင်းပြောရရင်မြေတူးပြီးမြုပ်ပစ်လိုက်တာမျိုးပဲရှိမှာပါကွာ။တကြိုးတဲ့အခန်းထားတော့မရှိတော့ဘူးထင်ရတာပဲကိုချိုလာပါဗျာအားမလျှော့ပါနဲ့ဦးလူစုစုမှသွားပြီးနည်းနည်းလောက်နီလန်းလေးပါလေရှာကြည့်ရအောင်ပါမဖြစ်နိုင်ပါဘူးကွာအားလုံးကအကွက်ရိုက်ပြီးသားကွာဆုံးဖြတ်ပြီးသားဖြစ်နေပြီကိုကြီးကိုဘသာပဲစူးစမ်းကြည့်ပါတော့ကိုတော့နနအနေနဲ့ပဲအချိန်ဆောက်တော့မယ်ခဲပါဗျာနောက်မှအဲ့ဒီကိစ္စဆက်ရအောင်နနစာဘာရှိတုံးဟေးဒီမှာနနစာမရှိဘူးနေ့စဉ်ထမင်းနဲ့နဲ့ပဲရှိတယ်နနက်7:00တကြိမ်ညနေ4:00တကြိမ်အဲ့လိုကြီးလားဗျရပါတယ်လေရရမှာပေါ့မကြခင်ကျင်းသားရသွားမှာပေါ့ဒါကြောင့်ကျွန်တော်နနက်စာစားရဖို့7:00ထိုးတဲ့အထိထိုင်ဆောင်နေခဲ့ရတယ်နနက်စာစားပြီးမှထွန်းအောင်ကျော်ကဒီနေရာမှာဘသူကဘော့လဲဆိုတာသိအောင်ကျွန်တော်ကိုသင်ခန်းစာအမှတ်1စပေးပါတော့တယ်ကိုကြီးအဲ့ဒီအန်တူတူအပြက်ယူလိုက်စမ်းပါပြီးရင်ဖြုတ်ပြန်တက်ပါတရားတော့လာပါဦးကွာမင်းတို့ဥက္ကဋ္ဌကအဲ့ဒီပြက်ကြီးကိုဖြုတ်ပြီးတော့ပြန်တက်ပြီးစမ်းပါတဲ့ကျွန်တော်ခမောက်ခိုင်းနေတာကျွန်တော်စစ်တင်တာမတက်ရသေးပါဘူးစစ်သားလည်းမဟုတ်သေးပါဘူးအခုချိန်ထိနိုင်ငံရေးသမားဘွားမှာပဲရှိသေးတယ်နိုင်ငံရေးသမားတနတ်မကင်ပါဘူးခမောက်ကတောင်းတတဲ့ထဲမှလေဗျာဟုတ်တယ်လေဒါပေမဲ့ဥက္ကရာခမောက်ကျွန်တော်လူကပြင်းမဆန်ဆန်ရင်းနဲ့နိုင်ငံရေးသားဖြစ်တယ်နောက်တစ်ခုကအခုအဲ့ဒီကိစ္စလုပ်သွားတယ်လေအတုံးမဝင်တော့ပါဘူးမကြခင်ကိုယ့်လေတောင်ရောက်ချင်ရောက်လာတော့မယ့်ဥစ္စာကိုလဲဆိုတာခမားဘာကိုပြောတာလဲဗျခမားစိတ်ထဲတွေးနေတဲ့အတိုင်းတီးကြပါပဲဗျကျွန်တော်ကဘာတွေးနေလို့လဲလုံးမနေစမ်းပါနဲ့ဗျကျွန်တော်ချင်းချင်းသိပါတယ်ညီကြီးကျော်ရဲလင်းနဲ့တိုက်ထုံးဦးတို့တုံယောက်ဝင်လာတဲ့ကျွန်တော်စကားဝိုင်းကမဆက်ဖြစ်တော့ဘူးတိုက်ထုံးဦးကတရင်900ကရင်းမှုတဲ့သူတရင်ကလည်းလူတွေအများကြီးကျော်သွားပြီအဖမ်းခံလာရပြီတဲ့မူလကရင်း900ရဲ့လူရင်းက15ယောက်တောင်ရှိတာလေကျွန်တော်စကားတော်တော်များများထိုင်ပြောပြခဲ့ကြတယ်။စပိုင်တွေအားလုံးကိုစစ်မေးပြီးမှတ်တမ်းတင်ပြီးအားလုံးကိုပြန်လွှတ်လိုက်ရင်ကောင်းမယ်။ပြီးမှစစ်ဆိုးရရဲ့ရက်ဆက်မှုတွေကိုဖွင့်ကြပြီးသတင်းစာရှင်းလင်းပွဲလုပ်ပြီးနိုင်ငံရေးအမြတ်ထုတ်ကြတာပေါ့။ဟုတ်ပါတယ်။ CN နဲ့ VCF ကလည်းပြီးရင်ပြန်လွှတ်မယ်လို့ပြောပါတယ်။ကောင်းပါပြီ။ကောင်းပါပြီ။ဒါပေမဲ့စွဆွဲခံရသူအားလုံးလို့ဟာမြေပြန့်သားတွေဖြစ်နေတာကိုဘယ်လိုရှင်းကြမလဲ။ဘသူကရှင်းပါလဲ။ညီညီကျော်ကသူတို့ပြောတာပြောနေတာတယောက်မှပြန်လွတ်မဲ့ပုံမပေါ်ဘူးနော်ကိုချိုကြီးကဟုတ်တယ်ပြန်လွတ်ဖို့ရည်ရွယ်ချက်ရှိရင်
ဒီလောက်ကြီးရေးရဲဆက်ဆက်ရိုက်တာမျိုးနှိမ့်ဆက်တာမျိုးလုံးမှာမဟုတ်ဘူးအခုဟာကခြေပြက်လက်ပြက်တွေတောင်ဖြစ်ကုန်ပြီတေးရလူတွေတေးကုန်ပြီတေးဟုတ်တာပေါ့ကြောင်သာချင်းချင်းတရလုံးရက်ဆက်ထားတဲ့အထောက်ထားတွေကိုဘယ်ခွေးသတောင်းစားကမျိုးတွေရောက်ခံပါလဲခဏလေးနေတော့ညီကျော်ကကဲဘိုးတိုက်ထုံးအားလုံးအတွက်လက်ဖက်အစီအစဉ်ပြခင်ဗျားသွားပြီးတရရောက်ကိုခိုင်းလိုက်ပြန်လာခဲ့ဦးနော်ဟုတ်ကဲ့ဆိုပြီးဘိုးတိုက်ထုံးကထွက်သွားပါတယ်ဘိုးတိုက်ထွက်လဲသွားရောညီကျော်ကဥရကိုဒီဖန်းစီရဲ့ကိစ္စတွေဟန့်ပြီးဖို့ကျွန်တော်အချိန်ချင်းနားသွင်းဖို့စူးစမ်းကြည့်တယ်သူအချိန်တိုင်းမှာစိတ်ဝင်စားသလိုလုပ်နေခဲ့တယ်ဗျာနောက်ဆုံးတစ်ခေါက်မှဆိုရင်အဲ့ဒီအကြောင်းပြောဖို့ဆိုနောက်မလာနဲ့လို့တော့မောင်းထုတ်တယ်အဲ့တော့ကိုညီအခုခင်ဗျားတာဝန်ပဲဥက္ကဋ္ဌကိုနားသွင်းဖို့ပြောမဲ့သူကခင်ဗျားကလွယ်ပြီးမရှိတော့ဘူးမဖြစ်နိုင်ဘူးထင်တယ်သူ့ကိုကိုချိုကြီးပြောတာတော့မမရတာကျွန်တော်လည်းစူးစမ်းလို့ပြဿနာဖြစ်ပြီဒါပေမဲ့ဆက်စူးစမ်းပါဗျာကျွန်တော်အပြင်ကလူတွေမကြားစေချင်လို့ဘိုးတိုက်ကိုတော့ပတ်ထုတ်လိုက်တာခင်ဗျားတငယ်ချင်းကိုခင်ဗျားပြောမှမရရင်အားလုံးရေစုံမျိုးပြီပဲအဲ့ဒီချိန်မှာပဲညကစစ်ကြောရေးမှာခင်မောင်စိုးတည်သွားပြီဆိုတဲ့တင်ကိုထောက်လိုင်းရုံကခြားရီတယောက်ကလာပို့ပါတယ်ဒီကောင်ခေါင်းသိမ့်ပါတယ်ဗျာထောက်လိုင်းဆိုတာလုံးဝဝင်မခံဘူးအရင်ကောင်တွေစစ်ထားတဲ့စစ်ချက်ကိုကျွန်တော်တို့ကအခိုင်အမာရထားတာတော့မှဒီကောင်ကငင်းနေသေးတယ်ဘယ်သူမှစကားပြန်ပြောနေရာမပေးတဲ့အတွက်အဲ့ဒီခြေတည်းမရောမနေနဲ့တောင်းအောက်ကိုပြန်ဆင်းသွားတယ်။ကျွန်တော်အားလုံးသဘောတူတာကခင်မောင်စိုးဟာဝန်ခံချက်မလုပ်ခင်တည်သွားလို့သူ့ကိုចောင်းသားတက်ထုံးစံနဲ့ညီနောက်အစ္စလမ်ဘာသာရေးခန်းနာနဲ့တကြိုတင့်တယ်လို့အချက်ပါပဲ။ထုံးအောင်ကျော်ကအပြင်ကပြန်ဝင်လာပြီးချင်းတကြိုပြီးသွားပြီတဲ့။ဘလို့ဘလို့ကျွင်းနေပြစ်ချပြီးရင်မြေပြန်ဖုတ်လိုက်တာမဟုတ်လား။ဟမ်အဲ့ဒါမျိုးတကြိုလဲခေါ်လား။တကြိုလဲဆိုတာဒါပဲလေ။အဲ့ဒါမလုံလောက်ဘူးလားတေတာကခွေးလေးကြောင်လေးဆိုရင်တော့လုံလောက်တာပေါ့ဗျာအခုဟာကလူဦးဗျခမရဲ့ POS ဆိုတော့မမေ့နဲ့ဟုတ်ကျွန်တော်ဆက်စကားပြောတော့ပဲအိမ်ပြုံထွက်လာခဲ့တယ်ငါလီဟိုလာတာများမှားများမှားပြီလားနိုင်ငံရေးအထူးသဖြင့်လက်နက်ကင်လမ်းစဉ်ကိုရွေးခဲ့တာမှားများမှားပြီလားလို့တန်နေရဝင်မိတယ်အောင်မင်းကတဲပြုံကိုထွက်လိုက်လာပြီးအကိုအချိန်မီတခုတော့လုံးဗျာအကုန်တေကုန်လိမ့်မယ်အကိုကြီးကိုကျွန်တော်တို့တော့တခေါမှပြောလို့မရဘူးဒီဖန်းနဲ့စီတဲ့ကိစ္စကြီးကကျွန်တော်စီကိုဥတီနေပြီလို့ခံစားရတယ်အဲဒီအချိန်မှာထွန်းအောင်ကျော်ကအပြင်ုံထွက်လိုက်လာပြီးကျွန်တော်တို့စကားဝိုင်းတဲ့ကိုဝင်ပူကြလိုက်သေးတယ်အောင်မင်းလူကြီးရဲ့လောက်ကိစ္စနဲ့ဝင်ပါနဲ့လို့ပြောရမှာမို့လားကိုနေရကိုနေစမ်းကွာဟုတ်ဒါဆိုခင်ဗျားနဲ့ကျွန်တော်ကတော့ဆက်ပြောလို့ရတာပေါ့နော်သူ့ရဲ့မျက်နှာပေးကစိတ်မသက်မသာနဲ့အာနာပါနာလှုပ်ပေးလိုက်ပုံရတယ်ညီကျော်နဲ့ရဲလင်းတို့လည်းအပြင်ထွက်လာပြီးစကားဝိုင်းတဲ့ကိုဝင်လာကြတယ်။နေရာတိုင်းမှာစီမင်းစီကံစံနှုန်းနဲ့လမ်းညွှန်ချက်တွေရှိတင်တယ်။အဲဒီစံနှုန်းတွေကိုထိမ့်တင်တယ်ဗျ။ဟုတ်တယ်လေ။အေးကျော်ရောခင်မောင်စိုးရောကိုတန်ရရှိလို့ဖန်းစည်းစစ်စီတာလှုပ်ထုံးလို့နေရပဲလေ။ဒါမဲ့ဗျာစစ်ကြောရေးမှာလက်လွန်ကုန်တယ်ဆိုတော့ကတော့လှုပ်ထုံးလို့နေထထောင်ဘောင်ကျော်သွားပြီလေ။အဲဒီအတွက်စုံစမ်းစစ်ဆေးမှုအရေးယူမှုတွေမရှိဘူးဆိုတော့ကလည်းတော်တော်တာဝန်မဲ့တာပဲ။နောက်ခင်ဗျာအေးကျော်ဖြစ်နေပတ်သက်လို့ဘာသတင်းဘာစီရင်ခံစားရလဲဘယ်သူတွေကဖမ်းတယ်လဲဘလို့ဖမ်းလဲဘလို့စစ်တယ်လဲဘယ်သူတွေကဘလို့နှိပ်စက်ပြီးဘလို့တေသွားတာလဲစသတာတွေပေါ့ဗျာအဲ့ဒီဘောင်ကျော်တာတွေကိုခမည်းကလွှတ်ထားတော့အခုအေးကျော်ဖြစ်တဲ့ဖြစ်ပျက်တွေကအရေးယူမှုမရှိတော့ဘူးခင်မောင်ဆိုးစိုးမင်းအောင်ကြော်ထေးတို့ကိစ္စတွေမှာထက်ခါထက်ခါဖြစ်နေပြီလေဗျာအမားတွေကတစ်ခုပြီးတစ်ခုထပ်ဖြစ်နေပြီဗျာအခုချိန်ထိကျွန်တော်တို့သိရသလောက်ပေါ့ဘယ်ဆွဆွဲခံရတဲ့သူမှဝန်ခံတာမရှိဘူးတေသွားတာကြီးပဲဘသူမှလည်းထောင်းလိုင်းရေးတဲ့သွားခွင့်လာခွင့်လေးလာခွင့်မရကြဘူးတော်ပြီဗျာတော်ပြီဒါတော်လိုင်းရေးဗျဘာလို့တော်ရမှာလဲခမည်းပြောသူဆိုတော်လိုင်းရေးမှာလူတက်တာလော်တွန်းလုံနေနေညီတယ်ပေါ့ဟုတ်လားအဲ့ဒါလိုမဟုတ်ဘူးဗျအဲ့လိုပြောတာမဟုတ်ဘူးဒီကိစ္စကြီးနေကုန်းချုပ်ပြီးရင်ခမည်းတို့ကိုကျွန်တော်အားလုံးရှင်းပြပါမယ်ကိုတန်ကျောင်းနဲ့ကိုမျိုးဝင်းကကျွန်တော်ကိုရှင်းပေးမယ်လို့ဂရုပေးထားပါတယ်ခမည်းပြောတဲ့စကားရဆိုရင်အခြေအနေမှန်တွေကိုသူတို့နှစ်ယောက်ကပြီးမှရှင်းပြမယ်ဆိုတော့ခင်ဗျားအခုအချိန်မှန်ကိုမသိသေးဘူးလို့ဆိုလိုတာပေါ့နော်ကျွန်တော်ရဲဘော်ရဲဘက်တွေကိုယုံနေဗျာအဲ့လို့ဆိုရင်အခုဒီကလူတွေကရဲဘော်ရဲဘက်မဟုတ်ဘူးလားမယုံရဘူးလားကိုညီဟာကျေးဇူးပြုကျွန်တော်ကိုကြောင်ပိတ်ပါနဲ့ဗျာခင်ဗျားတို့အားလုံးကိုကျွန်တော်စိတ်ပြတ်စာပြုလာပြီဗျာစကားဆုံးနိုင်သူကတဲတဲကိုပြန်လဲဝင်သွားတော့ကြံရင်ခဲတဲ့သူအားလုံးလည်းဦးတီးဦးကြောင်နဲ့စိတ်ပြတ်လက်ပြတ်ကြံရင်ခဲကြတယ်ကျွန်တော်နဲ့ကိုချိုကြီးမန္တလေးမှာရှိတုန်းကမနစ်ကခင်ချိုဦးနဲ့နောင်အောင်ထွေးကြည့်လို့နှစ်ယောက်ကိုထောက်လိုင်းရေးလို့မတင်ငါလို့စစ်ပေးပါဆိုပြီးစာလာခဲ့ဘူးလေကျွန်တော်တို့ကမင်းတို့မတင်ခိုင်းရင်မ
မြမာပြည်ရဲ့ပြန်ပို့လိုက်တတ်တာဖြတ်တာတွေထက်လို့ရင်ငါတို့မန္တလေးအုပ်စုမင်းတို့နဲ့အဆက်အသွယ်ဖြတ်မယ်လို့စာပြန်လိုက်တယ်။အဲ့ဒီပြန်စာမှာတန်ခါတမကဥက္ကရာဆရာတော်ဦးရီဝဒကလည်းသဘောတူလက်မှတ်ထိုးပြီးတီးခြားဆုံးမစာတော်ရေးပေးလိုက်သေးတယ်။အဲ့ဒီတော့မျိုးဝင်းနဲ့တန်ချောင်းကဆက်မလုပ်တော့ပါဘူးလို့စာပြန်ခဲ့တယ်။ခုနကဥက္ကရာကိုပေးခဲ့တဲ့ဂရိမျိုးပေါ့။အခုအဲ့ဒီအမျိုးသမီးနှစ်ယောက်လုံးအဖမ်းခံရပြီ။ဒါပေမဲ့ကျောင်းသားတက်နဲ့အနီးကပ်ဆက်သွယ်ရှိတဲ့ပါကြောင်မှာပဲရုံးဖွင့်ထားတဲ့ NLD AA ဒီချုပ်လွမြောက်နေပြီကဘာဖြစ်လို့နှုတ်ပိတ်နေသလဲဆိုတာကိုတော့ကျွန်တော်တို့စဉ်းစားလို့မရပါဘူး။လူ20ကျော်တက်ပြီးပြီဗျာ။စစ်တပ်တွေမှာလှုပ်လှရှိတဲ့ဖြစ်ရနောက်စုံစမ်းစစ်ဆေးမှုဆိုတာမျိုးကဘာတစ်ခုမှမရှိဘူး။မှတ်တမ်းမရှိဘူး။အရေးယူမှုမရှိဘူး။ဖြည့်ရှင်းချက်မရှိဘူး။မရှိတာမှဘာကိုဘာမှမရှိတာ။ကြည့်ရတာကတော့လူ20လောက်တတိယချတက်ခဲ့တဲ့တွေ့ကြုံတွေဟာတက်မလား။အသက်ခံမလားဆိုတဲ့အစင်လာတစ်ခုဟာဘယ်သူမှသတိမထားမိပဲလူတစုရဲ့ခေါင်းနဲ့ကိုယ်ရည်ကိုယ်သွေးထဲမှာရောက်သွားပုံရတယ်။အဲဒီချိန်မှာဥပဒေတို့ကျိုးယောင်းစီရောမှုတို့တရားသဖြင့်တို့ဆိုတဲ့ဝေါ်ဟာရတွေရဲ့အနက်အဓိပ္ပာယ်တွေကိုဖတ်တွယ်သူတွေဟာအသက်ခံရသူတွေဖြစ်လာပြီးလက်ဝူးမှုနဲ့အင်အားကြောင်းစဉ်းစားသူတွေကတော့အရှင်သခင်တွေဖြစ်သွားကြပုံရပါတယ်။အော်တိုက်ထုံးဦးတော်လက်ဖက်ရည်ဆွဲပြီးပြန်လာနေပြီပဲ။စိုးလွင်တဲ့ညီကျော်တို့ကစစ်တူရင်ထိုးနေကြတယ်။အောင်မင်းနဲ့ရာပြေတို့ကရေဒီယိုနားထောင်လို့နောက်တိုက်ထုံးဦးကကျွန်တော်ကိုအင်္ဂလိပ်တရားတစ်ခုရှင်းပြခိုင်းနေတယ်။ထုံအောင်စောကဝိတုတပုတ်ကိုဖတ်နေပြီးကိုချိုကြီးကအဲ့ရထဲမှာလှဲနေတယ်။ကျွန်တော်ခမည်းတော်ကိုကျွန်တော်တို့တော်လိုင်းရေးကြီးကိုဘယ်လိုအားကျွမ်းတဲ့နေမအားညမှာလုံနေတယ်ဆိုတဲ့အကြောင်းပုံဖော်ပြချင်တာပါ။မြင်တော့မြင်မိကြတယ်နဲ့တူပါတယ်။အခန်း3နောက်တစ်မိနစ်မှာတော့ကျွန်တော်နောက်ကျမှအဲ့ရကထားပြတယ်။ညကတွေးလုံပြီးနှစ်နာရီလောက်ထိအဲ့မပြောတာလဲပါတယ်။နောက်တစ်ခုကဗျာ၁၀နာရီမှထမင်းစားရမှာစစောထားပြီးဘာလို့ပို့လဲကျွန်တော်တို့တော်လိုင်းဆက်လက်ဖို့အချိန်တွေအများကြီးရသေးတဲ့ဥစ္စာကျွန်တော်အခန်းပြန်ထွက်လိုက်တော့ထွန်းအောင်ကျော်ကမိဖို့ဘီကနေလှမ်းပြုံးပြပြီးဒီနေ့အလုပ်ရှိတယ်မာမိတ်ဘက်မှာအနောက်နိုင်ငံသူတူရောက်နေတယ်သူကကျွန်တော်တက်ကိုလူငွေဒေါ်လာ900ပေးလိုက်တယ်အဲ့ဒါလက်ခံရရှိကြောင်းတရားဝင်စာတစောင်ရေးပေးပါပြီးရင်ထမင်းစားပြီးသူနဲ့သွားတွေ့ရမယ်ကျွန်တော်ကလိုက်ရအောင်မလားဘာလို့ပို့လဲအေးဗျာစကားပြန်လှုပ်ပေးဖို့လိုက်ခဲ့ပါဗျာစကားပြန်ဟုတ်လားဟုတ်တယ်တလက်စာတွေပြောရအောင်မယ်ခမားကိုပိုင်စကားတစ်လုံးမှပြောခွင့်မရှိဘူးကျွန်တော်နဲ့အွန်လိုင်းကပြောသမျှကိုဘာသာပြန်ရမယ်ခမားတကယ်ပြောရလားအဲ့ဒီတိုင်းပဲဗျာအဲ့တိုင်းဆိုရင်လည်းစကားပြန်လုပ်ဖို့တော့ခုလာခဲ့တာပဲဗျာဥက္ကဋ္ဌခိုင်းတာလုပ်ရမှာပေါ့သူကစကားပြန်ပြောဘူးမသိချင်အောင်စောင့်နေတယ်စာရေးပြီးနောက်ထမင်းစားပြီးမှမဟာမိတ် KIA ဘက်ကိုသွားကြတယ်တလင်းဆိုရဲထောင်လိုင်းကငတိလီလေးလိုက်လာတယ်။ဒါကျွန်တော်တို့က KIA ဘက်ကိုပထမဆုံးရောက်ဖူးခြင်းပါပဲ။ဌာနချုပ်အဝင်းစစ်စေးရေးကြီးလေးရောက်ရောထွန်းအောင်ကျော်ကကိုကြီးသတိထက်ပြီမယ်နော်။ကိုပိုင်စကားတစ်လုံးမှမပါစေနဲ့။ကျွန်တော်နဲ့အောင်နိုင်မဲ့စကားပြောမယ်။ခမရကစကားပြန်လို့ယုံမယ်။ဒီစကားကိုထောင်လိုင်းယုံကခြားတိတ်တလင်းပါဝင်အားလုံးရှေ့မှာပြောလိုက်တာပါ။ဒါကစော်ရတာပဲ။ဘယ်သူကအရှင်သခင်ဆိုတော့လဲပြကျင်လို့ပါရင်ပါမှာပေါ့။ကျွန်တော်ဘာမှပြန်ပြောပြပါဘူးကျွန်တော်စကားလုံးတိုင်းကိုဘာသာပြန်ပေးလိုက်ပါတယ်ဒါပေမဲ့ဗျာအမှန်တိုင်းဝင်ခံရရင်စိတ်ဝင်စားစရာတကွမှမရှိပါဘူးဒေါ်လန်ကြီးရဲရင်ကြောင်သားများစေဆိုးရအာနာရှင်အုံကြွမှုအဖိနှိတ်ခံ NLD တခြားယခုနှစ်တွေထဲမှာအတွင်ကျယ်ဆုံးအသုံးများဆုံးစကားလုံးတွေဟာပြောတဲ့စကားလုံးတိုင်းမှာပါနေတယ်နှစ်ပတ်စလုံးကပြောတဲ့အထက်မှာမျှတခြင်းလူနည်းစုဘာသာရေးလွတ်လပ်ခွင့်စတဲ့မျိုးကြီးကြိုက်မဟုတ်တဲ့စကားလုံးတွေပါမလာဘူးအပြန်လမ်းမှာကျွန်တော်ကထွန်းအောင်ကျော်ကိုခမားတို့ဒန်းတူညီမျှမှုတို့ဘာသာရေးလွတ်လပ်ခွင့်တို့လူနည်းစုအခွင့်အရေးတို့ကိုပို့ပြီးတော့ရှေ့တန်းတင်တင်တယ်ရန်ကုန်မန္တလေးနဲ့တခြားမျိုးကြီးတွေမှာဖြစ်ခဲ့တဲ့ရက်စက်မှုမျိုးတွေကိုတိုင်းရင်းသားတွေခံနေရတာကြားလာပြီးဆိုတော့သူကကျွန်တော်ပါဇက်ကဖွင့်ပြောပေမဲ့လောက်တဲ့အချိန်အဲ့ဒါတွေပါတယ်ဗျဆိုပြီးတော့ပြန်ပြောခဲ့တယ်နောက်ဆက်ပြီးခမားစကားတွေကမျိုးကြီးဘော်ကလူတွေနဲ့ဒေသခံတွေကြားသွေးကွဲမှုကိုဖြစ်စေနိုင်တယ်။ဒီဘက်ကလူကြီးတွေပေါ်မှာအထင်မြင်လွဲမှားမှုတွေဖြစ်စေနိုင်တယ်။အဲဒီတော့အဲ့ဒါမျိုးတွေကိုနှောင်ကြက်ကြက်ရှောင်ပါ။ဗျာဟုတ်ပြီလေ။ဒီနေရာမပြောနဲ့ဆိုရင်မပြောရုံပေါ့။ဒါမှမှတ်ထားဗျာ။အကျွေးပေါ့။ကျွန်တော်တို့တွေမျိုးဘော်ပြောင်းတဲ့အခါမှာဒီစကားဆက်ရအောင်။နိုင်ငံရေးစကားကြွေးပေါ့ဗျာ။တွားတွေ့ရဲ့စကားဝိုင်းကဘာတန်ဖိုးမှထွက်မလာပဲ။ဘာရလဲမှမရှိပဲ။ကော်ဖီတစ်ခွက်စီနဲ့ပြီးလာခဲ့တယ်ဗျာ
နောက်တစ်ချိန်ကျတော့ကြီးကျယ်တွေလှုပ်ပြီးဒေါ်လာရေးတွေကြုံဘာညာဘာညာတွေရေးလိုက်ကြတာပေါ့ဥက္ကရာကြီးနဲ့အတွင်းရေးမှုတို့ဟာအနာဂတ်မှာဆက်လက်ရှောက်လန်းမဲ့ပုံသဏ္ဍာန်ကိုလမ်းကြောင်းကိုဆွေးနွေးခြင်းမပြုနိုင်ခဲ့ပါဘူးအဲ့ဒီပုဂ္ဂိုလ်ကလည်းမေးမြန်းခြင်းမပြုပါဘူးကျွန်တော်လူကြီးနှစ်ယောက်ကလည်းစစ်တပ်ထောက်လှမ်းရေးများចောင်းသားတထဲမှာဖမ်းဆီးရမိခြင်းနဲ့ပတ်သက်လို့ရင်ငုံနှုတ်ပိတ်နေကြပါတယ်အပြင်ကိုသတင်းမပေါက်စေခြင်းကြပါဘူးကျွန်တော်ပြန်လာတဲရောက်မှာနောက်ထပ်ထောက်လှမ်းရေး၄ယောက်ထပ်ဖမ်းမိပြန်ပြီလို့သိလျရပါတယ်မိုးဦးကျမှုတွေလို့အရှူရှူပေါ်လာတဲ့ထောက်လှမ်းရေးတွေဗျာပလေးဝိထုတွေကကမှုရဲ့အပေါ်နဲ့ပြောရရင်ကျွန်တော်တို့ចောင်းသားတပ်မတော်ကြီးတွေမူလစတင်ဖွဲ့စည်းစဉ်ကပင်စစ်ထောက်လှမ်းရေးများကိုဖမ်းဆီးရန်ရည်ရွယ်ချက်နဲ့ဖွဲ့စည်းထားသည်ဖြစ်သည့်အာရုံစွာလို့ပဲပြောရတော့မယ်နဲ့တူတယ်လူကြီးတွေအားလုံးကတကယ်စနဲ့ပဲအချိန်ကုန်နေကြတယ်ရဲဘော်တွေအားလုံးကလည်းအတူတူပါပဲလीအဖမ်းခံမိသားလူတွေကိုဖယ်လိုက်ရင်ကျန်တဲ့အုပ်စုမှာဆက်လက်အဖမ်းခံရဝယ်ရှိသူများဖမ်းဆီးသူနဲ့အပေါင်းပါများရဲ့ပွဲကြည့်ပြိဿံများရဲ့လို့သာရှိမှာပါဒီအဓိပ္ပာယ်မရှိတဲ့ကိစ္စတွေကိုရက်တန်းကရက်ပစ်ဖို့လိုပါပြီဗျာဒါပေမဲ့ကျွန်တော်တို့ကရက်ဖို့စူးစမ်းလို့မရဘူးပါဘာဖြစ်လို့လဲဆိုတော့ထွန်းအောင်ကျော်ကသူ့လူတွေကိုတိတ်ယုံနေတယ်အရေးပြောပြောရရင်စီးမိထားတဲ့အတိုင်းပဲဗျာကျွန်တော်ကလည်းသူ့ကိုဆွဲဆောင်လို့ရနိုင်အောင်မန္တလေးတုန်းကပျော်စရာရဟောင်းတွေကိုပြန်ဆဖော်ပြပြီးစူးစမ်းကြည့်မိတယ်ကျွန်တော်တို့တီဝိုင်းဖွဲ့နဲ့သချင်းတွေနဲ့တငယ်ချင်းတွေအကြောင်းတွေပေါ့သူကအေးဗျာအဲ့ဒီငွေကြေးတွေကတကယ်ဆိုရင်တာဝန်မဲ့လုံအားကြီးရယ်ဘာလို့လဲဘာဖြစ်တာလဲဘာတာဝန်တွေမဲ့နေတာလဲသူတို့ဗျာကျွန်တော်တို့နိုင်ငံရေးမလုပ်ကြဘူးကျွန်တော်တို့နဲ့မပူးပေါင်းဘူးဒီမှာမျိုးချစ်စိတ်ရှိတဲ့သူတွေပဲတောခိုကြတာဗျာအေးဗျာအထက်ပမာပြီးတစ်ခုလုံးမျိုးချစ်စိတ်ရှိတဲ့လူ350လောက်ပဲဒီကိုရောက်လာတာစိတ်မကောင်းစရာပဲခင်ဗျာစကားတားကတ်တယ်ဗျာကျွန်တော်ပြောတာကကျွန်တော်တို့နဲ့အတူတူရင်းနေနေနေလာပြောလာကြပြီမသူတို့ကလိုက်မလာပဲစံနေရိတ်ခဲတာကိုပြောတာဗျခမားဗျခမားမအဲ့လိုပြောခွင့်မရှိတော့နည်းနည်းတော့သတိထားအောင်ဗျခမားပြောတာတွေကတိတ်ကိုဘောင်းကြောနေပြီဒီမိုကရေစီသဘောရလူတိုင်းလွတ်လပ်စွာရွေးချယ်လုပ်ပယ်ပိုင်ခွင့်ရှိတာပဲဗျနိုင်ငံရေးလည်းလှုပ်ချင်လှုပ်မှာပေါ့မလှုပ်ချင်လည်းမလှုပ်ဘူးပေါ့ဗျဥပမာဗျကျွန်တော်ဆိုရင်တော့ဒီကားအခြေအနေတွေကိုစိတ်ပျက်စရာလို့မြင်လာရင်ပြင်လို့မရနိုင်တော့ဘူးလို့မြင်လာရင်ကျွန်တော်ပြန်ပါဒါကကိုယ်ပိုင်ရွေးချယ်ခွင့်ပဲဟာဘယ်ရမလဲအဲ့လိုလုပ်လို့မရဘူးလေဘာလို့မရရမှာလဲကဲဗျာကျွန်တော်ကမရဘူးပြောတယ်ဗျာကျွန်တော်ပြောလို့မရတာဗျာဗျာကျွန်တော်စိတ်ထဲမှာဖြစ်လာတဲ့စိတ်ပြင်းခြင်းကကျွန်တော်ကိုစကားတစ်ခေါက်မှထမ်းပြောအောင်ဟန်တားလိုက်ပါပြီကျွန်တော်ရင်ထဲမှာစူးစူးရှာရှာခံစားလိုက်ရပြီးဒီအတွက်ခံစားရမှုကိုတော်လိုင်းပြီးမှပြန်မေးဖို့ဒေးထားလိုက်မိပါတယ်ခဏကြာမှတော့ညညီကြောင်းနဲ့ရဲလင်းလို့နှစ်ယောက်ရောက်လာပြီးကျင်းပတ်သွားလေရအောင်ဆိုပြီးတော့လာခေါ်ပါတယ်ကျွန်တော်တို့အန်ဒီမက်ခင်ညိုဆိုင်သွားပြီးတော့လက်ဖေးရည်တောက်ရအောင်အန်ဒီမက်ခင်ညိုဆိုတာက KIA စေဦးစီးချုပ်ဘူချုပ်စော်မိုင်ရဲ့ကိုရီးယာရှိဘူကြီးခွန်အောင်ရဲ့ဇနီးပါအဲဒီမက်ခင်ညိုနဲ့အတူ KIA ကဘူကြီးစွန်လွန်ကန်နဲ့ဇနီးမနှင်းမေတို့ကိုထောက်လန်းရေးလို့ဆွဆွဲပြီးចောင်းသားကဖမ်းဖို့စီစဉ်ခဲ့ပါတယ်ဘူချုပ်စော်မိုင်ကအမိတ်ထုတ်ဟန့်ထားခဲ့လို့မဖမ်းရခဲ့တာပါကျွန်တော်တို့တွားကြမယ်လို့တဲ့ချိန်မှာဗမော်ဘက်ကပြည်သူစစ်ဟောင်းကုထွန်းဆိုတဲ့သူဟာထားလိုက်လာပါတယ်။ညီကျော်ကကိုကြီးဒီလူက VC ရဲ့မျိုးဝင်းကနေကျွန်တော်နားထည့်ထားတဲ့မော်နီတာသတိထားဆိုပြီးတော့တိုးတိုးကပ်ပြီးတော့သတိပေးပါတယ်။တိုက်ထုံးဦးလည်းလိုက်လာပါတယ်။ကုထွန်းကဗမော်မျိုးတစ်ဘက်ကပြည်သူစစ်ကနေပြီးပြည်သူစစ်များ ABSDF အဖွဲ့တွင်စုပြုံဝင်ရောက်လာစဉ်ကရောက်လာတဲ့သူဖြစ်ပါတယ်။ကျွန်တော်တို့တောင်ကုန်းဘော်ကဆင်းပြီးတော့ကားလမ်းပေါ်တင်းတန်းခမ်းမရှိရောက်ချိန်မှာလာဆိုင်နဲ့တွေ့ပါတယ်ဘယ်သွားကြောင်းလို့လဲအနေညိုအိမ်မှာမသွားပါနဲ့ဗျာညီကျော်ကခမရဘာဖြစ်လို့မသွားနိုင်လို့တားတာလဲဆိုပြောတော့လာဆိုင်မျက်နှာပြတ်သွားပြီးဘာမှဆံပြောတော့ဘူးကြည်ရတာကအတန်းထဲမှာမုတ်ခိုးစားတဲ့ကလေးရဲ့မုတ်ကိုဆရာကသိမ်းလိုက်တဲ့အခါမှာကြည်လဲမကြည်နဲ့ဘာမှလည်းမတတ်နိုင်နဲ့တငယ်တန်းကလေးရဲ့မျက်နှာပေးမျိုးနဲ့လာဆိုင်ဟာတောင်းသားတက်မတော်ရဲ့ဘန်နာကြီးတာဝန်ခံဖြစ်ပါတယ်အသွာလာထိမ့်သိမ့်ရတဲ့စကမ်းမှုမဟုတ်တလို့ထောက်လိုင်းရေးအဖွဲ့ဝင်လည်းမဟုတ်ပါဘူးဒါပေမဲ့မိမိဆန္ဒလျောက်ထောက်လိုင်းရေးသမားကောင်လို့ကိုတက်တက်ကြွကြွထမ်းဆောင်နေပါတဲ့တူတူဖြစ်ပါတယ်ညီကျော်ကြီးအဲ့လိုတန်ရဝင်ပါတယ်လို့အတိလင်ကြောင်ညာထားခံရတဲ့အမျိုးသမီးတယောက်အိမ်လေသွားတာတိတ်တော့မကောင်းဘူးနဲ့တူတယ်နော်အဲ့လိုဆိုရင်ပြန်လဲကြမလားခင်ဗျားသဘောလေး
ဒီအချိန်မှပြန်လဲရင်ဘာထူးတော့မှာလဲနောက်တစ်မျိုးစဉ်းစားရင်မခင်ညိုကများစူးစမ်းထားခဲ့ရင်မာမီဘက်ကအကူအညီတွက်လမ်းကြောင်းတစ်ခုပွင့်နိုင်ပါတယ်တခါခရီးရှိမဆက်ရင်ဒီကောင်လေးကြောက်ပြီးပြန်လာတာလို့သူတို့တွေးကြလိမ့်မယ်ထွန်းအောင်ကျော်သာကျွန်တော်တို့တို့တွေးပြီးတန်နေရနဲ့မမမမရက်ရင်ဒီကိစ္စတွေကိုကျွန်တော်တို့ရက်ပြစ်လိုက်လို့ရတယ်ဗျာအေးဗျာအခုချိန်မှာတစ်ခုလုပ်မယ်ဆိုရင်တော့သူမသိအောင်လုပ်ရမှာနမို့ဆိုရင် तू ကစပြီးဥအောင်ဖန်ခိုင်းမှာလာတော့မသိပါဘူးဟုတ်တယ်ဒီပုဂ္ဂိုလ်ကြီးကအခုချိန်ဒီ तू နန်းနိုင်နေနေကင်တွေထားနိုင်တယ်လို့ယူကြောင်ကြောင်တွေးနေတော့မယ်တန်ချောင်းနဲ့မျိုးဝင်းကို तू ကင်ထားတော့ဦးလို့ထင်နေတာကျွန်တော်တို့ဒေါခင်ညိုနဲ့စကားပြောရကနေလက်တလောအဖမ်းခံရတဲ့ကျော်နိုင်ဦးအတွင်ရင်မူအောင်နိုင်ရဲ့ကိုရီးယားရှိရဲ့အကြောင်းတွေကိုကြားခဲ့ရတယ်ကျွန်တော်တို့တဲတဲ့ပြန်ရောက်ခြင်းပဲထွန်းအောင်ကျော်ကိုကျော်နိုင်ဦးနဲ့ပတ်သက်လို့ကြားလာခဲ့ရတာတွေကိုပြန်မေးလိုက်တယ်ဟုတ်တယ်ဗျာဒီကောင်ကျော်နိုင်ဦးကနိုင်ငံရေးနောက်ခံသမိုင်းကြောင်းရှိတယ်ဒေါ်ဆန်းစုကြည်တာယာရီရောက်ရင်သူတို့အိမ်မှာတဲတာသူ့ဖေကနာမည်ကြီး NLD တယောက်ပဲဒါပေမဲ့ဗျာအဲ့ဒါကတီးခြားကိစ္စပဲသူဒီမှာထောင်လိုင်းအဖြစ်ရောက်လာတာကတီးခြားပဲဒါတွေကြောင့်ခမားတို့ကိုဒေါခင်ညိုနဲ့မတွေ့စေချင်တာဒီမိမကဟိုဘက်ကနေပြီးအခုတက်တီကျောင်းသားတက်ကိုဒုက္ခပေးနေတော့မယ်အခုကြည့်လေခမားကိုမီးလောင်ရလေးပင်စကားတွေပြောလိုက်တာဟောမီးလောင်နေပြီဆိုတော့ခမားကအတိမတ်ပြူတယ်ပေါ့နော်စကားပြန်မရပဲနဲ့နောင်နောင်လူမသိပဲဒီတောင်ကိုတော့မစင်းရဘူးဆိုတော့ကန့်သက်ချုပ်ချယ်မှုသာကျွန်တော်ရလိုက်ပါတယ်ကျွန်တော်ဟာညနေစမဲ့စကားပြောတင်တန်းရှိရာလမ်းတွဲမှာရှိတဲ့တန်ချောင်းတဲထီသာတော်လာခရင်ရပါတော့တယ်။ဒါမျိုးကိုနေအကျေကျုံလို့ခေါ်သလားမသိပါဘူးနော်။ညနေမှာမျိုးဝင်းကလွဲပြီးကျန်တဲ့ဌာနချုပ်မှာရှိတဲ့အဖမ်းမခံရတဲ့ဗဟိုကော်မတီဝင်အားလုံးလို့စကားပြောတင်တန်းကိုတက်ကြတယ်။တင်တန်းမှာနိုင်ငံရေးဆွေးနွေးပွဲပုံသဏ္ဍာန်အပြန်အလှန်ဆွေးနွေးတာလေးတွေလည်းလုပ်ဖြစ်တယ်။အခြားအဆင့်နဲ့ရဲဘော်ချုပ်နဲ့တူမာမိတ်ကျန်ရင်ဘက်ကဘိုးကုံးမော်နဲ့ဒုတကျက်တန်ညာတို့လည်းတင်တန်းလာတဲ့ထဲမှာပါတယ်။လေးငါးရဲ့ကြာမှာတင်တန်းမှာတွေ့ရတဲ့အားလုံးနဲ့ဆိုင်တဲ့တခုတည်းသောပြဿနာကမလေးကျင်မကြက်မပဲအင်္ဂလိပ်စကားကိုမြန်မြန်ထက်ထက်ပြောတတ်ခြင်းနဲ့ပြဿနာပါပဲ။အရာကချပီးတာနဲ့နေ့နေ့မတိုင်ခင်အထိဘာမှလုပ်ဆရာမရှိပဲအချိန်ဘယ်လိုကုန်အောင်လုပ်ရမလဲပဲထိုင်စင်းစားရင်းနဲ့အချိန်ဖြုံးနေရပါတယ်။စားလိုက်စစ်တူရင်ထိုးလိုက်ရေဒီယိုနားထောင်လိုက်ဝမ်ကောင်တွေကလိုက်တက်လာတဲ့အနှိမ့်ဆက်ခံများရဲ့အော်ကြီးတန်ကိုနားထောင်လိုက်နေပဲညနေစာတင်ချိန်ရောက်သွားပါတော့တယ်။ပါကျိုးဖြစ်တော်မူမှဆောင်ကျင်းမလာပဲသုံးမရတဲ့နိုင်ငံရေးအတွေးခေါ်များကိုစဉ်းစားရင်းကနေလူတဦးကအခြားလူတူကိုစိတ်တော်မကူးဘူးတဲ့အစွမ်းကုန်ရက်ဆက်မှုတွေမှာတားကောင်ဖြစ်နေရတဲ့တငယ်ချင်းတွေနဲ့အခြားအပြစ်မဲ့သူတွေကြောင့်တွေ့ရင်တိတိစိတ်ငိုကြွေးမိတဲ့ချိန်တွေလည်းမနှဲတော့ပါဘူးအဲ့ဒီနေရာမှာများငါဖြစ်ရင်ဆိုတာမျိုးတွေးမိုံနေတော့စက်သိန်းတွေထားမိပါတယ်ဒီမနက်ကလည်းမနေ့ကမနက်လိုပြင်းစရာစိတ်ပျက်စရာခဏညံမနက်တခုပါပဲရုပ်ပိုင်းပုံသဏ္ဍာန်ရတော့တောတောင်တွေလဲချင်းချင်းစီးတဲ့မှာညူဝိုးတွေနဲ့တောင်စားမှာတဲထားတဲ့ဒေါ်လာရီတက်စကန်တစ်ခုလုံးပုံသဏ္ဍာန်ဒီမြင်ဝင်းကတော့ဒိုက်တာတွေစတင်ဆောက်ပြီးရုပ်ရှင်ရိုက်ပြရင်တော့ဒီလောက်ပြည်ပြင်းမှာမဟုတ်ပါဘူးဒါပေမဲ့ဒီဖြစ်မှန်ဒေါ်လာရီကြီးမှာအဓိကတရုတ်ဆောင်တွေဟာဇက်စင်ဘောကတရုတ်ဆောင်တွေလိုပဲအခန်းတစ်ခန်းပြောင်းလို့အဝတ်စားလဲလိုက်တာနဲ့ဇက်ရုပ်ကတခြားတရုတ်ဖြစ်သွားတော့တယ်အဝေးလဲခွေမရှိတဲ့ကျွန်တော်တို့လိုဇယုတ်တွေကြားတခြားလူတွေနဲ့စကားတောင်ဖြောက်အောင်မပြောရတော့ဘူးကိုနဲ့စကားပြောနေတဲ့သူကဘာဇယုတ်ကိုအခုချိန်မှာကိုစားပြုတယ်လဲဆိုတာကိုသိချာမသိနိုင်လို့လေအင်္ဂလိပ်စာတွေကြင်ကြင်သင်မြောက်ပြမှုတွေကြင်ကြင်လက်ခံတပြိုင်နက်တည်းမှာစော်ကားမှုတွေကိုလည်းရင်နဲ့မဆက်အောင်စားသုံးပြီးတဲ့နောက်မှာကိုကိုတိုင်းလည်းလူစွမ်းလူစားတုံးပြီးကိုရွေကိုသွေးမရှိသလိုခံစားလာရတယ်ဒီတစ်ပတ်ရိတ်ခါထုတော့လေထူမစားနာဝတ်သားပဲပါတော့နောက်၅ရက်လေအရွက်နဲ့သာချက်မဝင်အောင်စားရတော့မှာပဲဩဂရာနဲ့ကျန်တဲ့သူတွေအတွက်ကတော့အရာရှိခွဲတမ်းဖြစ်တဲ့ဝတ်သားတို့ကြီးလက်သီးချုပ်သဏ္ဍာန်မဟုတ်ပေမဲ့လည်းတပတ်စာတော့လောင်းငါသွားကြပါပြီညနေလောက်မှာကြော်တင်ဦးနဲ့စောစောမင်းတို့နှစ်ယောက်ထောင်းလိုင်းအဖွဲ့ကပြဿနာကောင်နှကောင်ကျွန်တော်တို့တဲအဲဩဂရာတဲကိုအလဲလာပါတယ်မိဘဝေးမှာအားလုံးဝိုင်းထိုင်နေတဲ့အထဲဝင်ထိုင်ပြီးစကားဝိုင်းနဲ့စိုးဝင်ပါလာတာပါမဟုတ်သေးဘူးဗျစကားဝိုင်းနဲ့ဝင်လာတာမဟုတ်ဘူးသူတို့နှစ်ယောက်ကစကားဝိုင်းကိုအပိုင်သိပြီးဟောင်းပွားဟောင်းပွားနဲ့ရိုင်းဆိုင်ဆော်ကားတဲ့စကားတွေကိုပြောနေတာထွန်းအောင်ကျော်တယောက်တည်းကအဓိကထားပြန်လည်ပြောဆိုနေကြပြီး
ကျွန်내ဘသူကိုမှလူရသွင်းပြီးစကားပြန်မပြောဘူးလောလောလတ်လတ်ချဲကွက်ကြီးပေါက်လာတဲ့အလိုလိုက်ခံရရတဲ့အင်မတန်မှရိုင်းတဲ့တကြီးသားနှစ်ယောက်ပုံစံပေါ့ဗျာသူတို့နှစ်ယောက်ချင်းချင်းသာတည်တဲ့ဟာသတွေထုတ်ပြီးစော်ကားသလိုနဲ့ရည်ကြနေတာလည်းအချင်းချင်းပဲကျွန်တော်တို့မိဖို့ဘေးကဖဲပေးလိုက်ကြတယ်ကျွန်တော်တို့သုံးယောက်တည်းပဲစကားဝိုင်းမှာကြံတော့တာပေါ့ဗျာအောင်မင်းကအကိုဒီမေယိုးနှကောင်တတ်တတ်မဲ့လာပြီးတော့စော်ကားနေတာကျွန်တော်ကတော့လက်ရနေပြီမင်းနားပိတ်ထားလိုက်ရင်လက်ရတာပြေသွားလိမ့်မယ်မင်းဒီနှကောင်ကိုပြဿနာရှာရင်ထွန်းအောင်ကျော်ကမင်းကိုပြဿနာရှာလိမ့်မယ်အနောက်နိုင်ငံတွေကဆိုဗီယက်တန်ရုံတွေမှာကားဒရိုက်ဘာတွေကိုတံမန်ကြီးကတော့ကြောက်ရတယ်ဆိုတာဒါမျိုးနေမှာပဲကားဒရိုက်ဘာက AGB တာဝန်ခံဖြစ်နေလို့လေခဏနေတော့ထွန်းအောင်ကျော်ကအောင်မင်းရဲ့ယာပြေကိုလှမ်းခေါ်တယ်သူတို့နှစ်ယောက်ကထမင်းစားကြင်လို့ရကွာခူးပေးစမ်းပါဥက္ကရာရောတခါလဲစားမလားနင်းနေနေနောက်မှအားလုံးတူစားမယ်မိဖို့မိမှာပဲဇပွဲပူတွေခင်းပြီးဇပွဲခင်းပြလိုက်တယ်စောစောမင်းကယာပြေမင်းငါတို့ကိုဝသားတိုင်းကျွေးတာလားဝသားဦးယူခွဲကွာငါတို့ကဝသားဆိုရင်တားကြိုက်တာကွာဘယ်ရမှာလဲအဲ့ဒါအားလုံးတော့ငါရဲ့စားရမှာထွန်းအောင်ကျော်ကယူပေးလိုက်ပါကွာသူတို့နှစ်ယောက်ဟာထမင်းမကန်နဲ့ထမင်းမထည့်ပဲနဲ့ဝသားတိုးလုံးကိုအောင်ခတ်တဲ့ပြီးထိုင်စားသွားကြပြီတာနဲ့ကျေးဇူးပါပဲဥက္ကရာအခုလိုကြွေးတဲ့အတွက်တရက်ကျေးဇူးပြန်ဆက်ပါမယ်ဆိုပြီးတော့ထားထွက်သွားကြတယ်ထွန်းအောင်ကျော်ကပြုံးနေတယ်အ ਨੇ ဆုံးပြုံးချင်အောင်စောင့်နေတယ်ဒါပေမဲ့ဗျာသူ့ရင်ထဲငိုနေမှန်းကျွန်တော်တို့သိတာပေါ့ဗျာဘာမှလည်းမပြောချင်တော့ပါဘူးဖြစ်လာသမျှကိုရင်ဆိုင်ကြယုံပေါ့အားလုံးမျက်နှာပြည့်နေကြပါတယ်ဒီဝသားလာစားသွားတဲ့ပွဲရဲ့အတွေ့ကဘာဖြစ်လာမလဲဆိုတာကိုအားလုံးလူလူကအကြမ်းမကြတည်နေကြပါပြီအပြင်းဆုံးရင်ထိတ်ထိတ်နဲ့စောင့်နေရတဲ့ရက်တွေကုန်ပြီပေါ့အဲဒီနောက်မှာဘာတွေဆက်ဖြစ်မလဲဆိုတာကတော့ဆက်မတွေးရသလိုတွေးကျင်စိတ်လည်းမရှိလာပါဘူးရင်ဆိုင်ယုံကလွဲပြီးတခြားဘာများရှိသေးလို့လဲလေအဲဒီဝတ်သားဖို့ဖြစ်ပြကရှစ်လေးလုံးနှစ်ပတ်လည်နေပြီးနောက်တလားကြာမှဖြစ်ခဲ့တာပါနောက်တနေ့ကတော့ဘာထူးခြားချက်မှထမ်းဖြစ်ပဲရောက်လာပြီးပြင်းထန်ပြင်းရွှင်နဲ့ကုန်သွားခဲ့ပါတယ်ကျွန်တော်တို့အားလုံးဟာနှဝိုင်းနဲ့မိနေတယ်လို့မျိုးပါပဲဘလို့မှမလို့ရဲပဲတစားတစားတစားမြုပ်နေတာကိုငင်ငင်တက်တက်ဆောက်ရင်မလာနိုင်မဲ့ကူညီကိုကိုယ့်ကိုယ်လိမ်ပြီးမျက်စိမိတ်မျှော်နေရတဲ့အဖြစ်မျိုးတွေ့နေရတာပါရှားလို့တောင်မလို့ရဲတဲ့ဘဝမျိုးပေါ့တော့ချက်တွေတောငတ်တွေအိတ်တန်းဝင်စီမှာကျွန်တော်တို့လည်းအိတ်တန်းတက်ကြပါတယ်ဒါပေမဲ့ကိုချိုကြီးနဲ့ကျွန်တော်နှစ်ယောက်ကတော့တူတူတိတ်တိတ်အားလျှော့စိတ်ပြတ်စကားတွေပြောရင်ပေါ့မတိလိုက်ပဲအိပ်ပျော်သွားတော့အေးရွာနေပြီးညပိုင်းချွချွချွဆိုရင်လဲကိုစိတ်ကိုညှင်းဆဲဖို့အတွက်လွယ်လွယ်ကူကူနိုးလာတတ်ပါတယ်ညသကောင်လောက်မှာကိုချိုကြီးကကျွန်တော်လက်ကိုကုတ်ပြီးတော့နှိုးပါတယ်နိုးနေရကိုချိုကြီးကြားတယ်အတန်တွေကြားရတယ်အသာထပြီးတဲရှိမျက်နှာသားရဲ့နောက်တော်ဘက်ကအိမ်သားကိုအပေါက်သွားဖို့ဆိုထွက်သွားလိုက်ပါတယ်နည်းနည်းစူးစမ်းတဲ့အနေနဲ့မျိုးဝင်းတဲကိုချောင်းကြည့်ပြီးတော့လူတွေအများကြီးလက်နက်တူရှိတွေနဲ့မီးရောင်မှတွေ့နေရတယ်အခန်းထဲကိုပြန်ရောက်တော့ကိုချိုကြီးရေမဟုတ်တာတွေတော့စပြီးနေတူတယ်ထွန်းအောင်ကျော်ကိုနှိုးကြမလားလုံမနေပါနဲ့ကိုကြီးရသူ့လည်းဒုက္ခမပေးပါနဲ့ကိုဒုက္ခလည်းမရှာပါနဲ့ပြန်ပြီးသားအိတ်ချင်အောင်စောင့်နေလိုက်ပါကွာခမားကလည်းဗျာလာဖမ်းလို့အိတ်နေတာမတွေ့လို့၎င်းနေရင်အပြစ်ပိုကြီးမယ်ဒိုဖမ်းခံဖို့ဒီကိုပြန်လာတာပဲကွာလှုပ်လိုက်ကြတာပေါ့မဟုတ်ဘူးလားသွေးနဲ့ရင်ဆိုင်ဖို့ဆုံးဖြတ်ရတော့မယ်အလိုက်တင်တုတ်ပြန်တာအကောင်းဆုံးဖြစ်မှာပဲခဏလေးကြာတဲ့အချိန်မှာစစ်ချင်းနေစီးထားတဲ့လူ20လောက်ကိုတပြိုင်နက်တည်းပြေးတက်လာတဲ့ခြေတံတွေကိုကြာရပြီးရှေ့တကားရောနောက်တကားရောခြေထောက်နဲ့ကန်ဖွင့်နဲ့ဟုံးဟုံးဆိုတဲ့အတန်အတန်ကိုကြားလိုက်ရပါတယ်တစ်ဆက်တည်းမှာပဲရှေ့တန်းမှာရန်သူကိုရင်ဆိုင်နေကြကုမ္ပဏီများဟာပေါ့ပါတွက်လက်ဖြက်လက်တတိရှိနဲ့ဥက္ကဋ္ဌရဲ့ကျွန်တော်တို့ရဲ့အိတ်နေတဲ့အခန်းထဲကိုဝင်လာပြီးဘယ်ကောင်းမှမလုံနဲ့ဆိုတဲ့အတန်တွေထွက်လာပါတယ်ကျွန်တော်မျက်စိဆွေကြည့်ပြီးခြေနေကိုကြည့်မိပါတယ်လူကတော့မလုံနဲ့ဆိုတော့မလုံဘူးပေါ့ထွန်းအောင်ကျော်ဂရင်ဘေးမှာတနက်ရှည်တွေနဲ့နှစ်ယောက်ကျွန်တော်ဂရင်ဘေးမှာသုံးယောက်ပြကွင်းကိုတနက်မမတ်ချိန်ပြီးတော့ရက်နေကြပါတယ်ထွန်းအောင်ကျော်ချိုကြီးနှစ်ယောက်ခေါင်းပေါ်လက်တင်ပြီးထဟိုကလာငင်းငင်းနေစင်းဂရင်ဘောကဖြည်းဖြည်းစင်းပုံစံထိုင်းဂရင်ဘောကစဉ်းစားနေပြီထွန်းအောင်ကျော်နဲ့ချိုကြီးနှစ်ယောက်လုံးမျက်နှာကိုခြေထောက်နဲ့ကန်လိုက်ပါတယ်။သူတို့နှစ်ယောက်ရဲ့အော်ဒါဟာတတန်းတတန်းဒပိုင်နဲ့တည်းလူလိုထွက်လာပါတယ်။ဟဲ့အောင်ချိုကြီးမင်းဘာတက်နိုင်သေးလဲ။ဆိုတဲ့တန်းစော်ရဲ့အတန်းနဲ့တူကိုချိုကြီးရဲ့အော်ဟေ့ညီးသွားတဲ့နှစ်ချိန်သုံးချိန်လောက်ထွက်လာပါတယ်။
ထွန်းအောင်ကျော်ကတော့မျိုးဝင်းကတာဝန်ယူနှိပ်စက်ဖမ်းဆီးနေပြီးမျိုးဝင်းကတော့ပါဇက်လှုပ်ဖို့တက်လက်ခြေထောက်လှုပ်တာကိုပိုဝါသနာပါပုံရပါတယ်။ဘာဖြစ်လို့လဲဆိုတော့အရင်တွေကအဝေးကကြားကြားနေရတဲ့ဝမ်ကောင်းတွေကအော်ဟစ်တန်တဲ့ငိုကြေးတန်တွေဟာကျွန်တော်အိတ်နေတဲ့ဂရင်ဘေးကနေထွက်လာလို့ဖြစ်ပါတယ်။သူတို့နှစ်ယောက်ကိုဘလို့အပြင်ကိုခေါ်ထုတ်သွားတယ်ဆိုတာကျွန်တော်မမြင်လိုက်ရပါဘူး။ကြည်ဝင်မရလိုက်ပါဘူး။သူတို့အပြင်ရောက်သွားတာနဲ့တန်းစော်နဲ့တလင်းနှစ်ယောက်တည်းကျွန်တော်ဂရင်ဘေးမှာကြံရိတ်ခဲ့ပါတယ်။တန်းစော်ကကလာစင်းခေါင်းပေါ်လက်တင်တာနေုပ်နေုပ်မင်းနိုင်ဖြုတ်ဖေးချက်ကလည်းချုပ်တန်းစော်ကသူ့နှွေးအင်ဂျီကိုချုပ်ပြီးကျွန်တော်အင်ဂျီကိုဝစ်လိုက်ပါတယ်။နိုင်ကိုဝစ်ထားတဲ့အင်ဂျီပေါ်ရီထဲကိုထည့်လိုက်ပါတယ်။တလင်းသူ့ခေါ်ခဲ့ကျွန်တော်ဂရင်ဘေးကဆင်းမယ်လို့တော့တလင်းကမင်းချစ်စုတွေချုပ်အဲ့ချစ်စုပေကြီးကိုသူကသူ့အင်ဂျီအိတ်ထောင်ထဲကိုထည့်လိုက်ပါတယ်။ခါမှာကျွန်တော်ရဲ့ walking shoe တရံကချိတ်ထားလေကျွန်တော်ခေါင်းပေါ်လက်တင်ပြီးအပေါက်ကထွက်ရပါတယ်တလင်းကနောက်ကတနတ်နဲ့ချိန်လို့ပေါ့အပြင်ရောက်ရင်ပဲအောင်မျိုးဝင်းတဲကဖမ်းလာတဲ့ညီကျော်နဲ့ရဲလင်းကိုထွန်းအောင်ကျော်ကိုချိုကြီးချင်းအတူတွေ့လိုက်ရပါတယ်အားလုံးပုံစံထိုင်နေကြပြီးအားလုံးကောင်းမှသွေးတွေစီးကြနေရအောင်တွေ့ရပါတယ်အဲဒီချိန်မှာမျိုးဝင်းကအောက်ကပြန်တက်လာပြီးဟေးကောင်ကြီးငါပြောတယ်မဟုတ်လားငါကကြားကွာတမင်မဟုတ်ဘူးဟုတ်ကဲ့ဗျာဒါပေမဲ့ဘွေစီရရဲ့ကျွန်တော်တော့ဘာကိုမှနားမလည်နိုင်တော့ဘူးဟေးအောင်ကလာပါးစပ်ပိတ်ထားစမ်းတေသွားချင်လို့လားအဲ့လိုတန်းစော်ကလှမ်းဟောက်ပါတယ်ဒီတန်းစော်ဆိုတဲ့ကောင်ကျွန်တော်ကိုလူမျိုးကြီးနှိမ်ချပြီးခေါ်ခေါ်နေတာများပြီအေးဗျာအာနာပါတယ်ဒါဒီမိုကရေစီအတွက်လူခွင့်ရေးအတွက်ဒန်းသူရေးအတွက်တိုက်ပွဲဝင်နေတဲ့တော်လိုင်းရေးတက်ထဏာချုပ်ပါဗျာကျွန်တော်တဲက6ယောက်ဖမ်းခံရတယ်။တခြား3ယောက်ကအောင်မင်းရယ်၊ရာပြည့်ရယ်၊စိုးလွင်ရယ်။ကျွန်တော်အားလုံးကိုလက်ပြန်ချုပ်တော့တန်းစီပြီးတောင်အောက်ကိုမောင်းဆသွားတာမှာဘိုဟိုကော်မတီဝင်းဆိုတဲ့လူတွေအားလုံးကောင်းမှသွေးတွေတွေ့ရပါတယ်။ကျွန်တော်ပါဝင်စုစုပေါင်း19ယောက်ရှိတဲ့လူတန်းကြီးပါ။အခြားတဲကလူတွေကိုလည်းတပြိုင်နက်တည်းဖမ်းလိုက်ကြတာလေ။ကျွန်တော်တဲကထွန်းအောင်စုံနဲ့ကုချိုကြီးတို့ကိုထောင်လိုင်းရုံအဆောက်အဦတွေတွင်လိုက်ပြီးကျွန်တော်နဲ့အတူကြံတဲ့သူတွေကိုတင်တန်းခမ်းမတွေကိုမောင်းချသွားပါတယ်။ခမ်းမတွေကိုရောက်တာနဲ့ကျွန်တော်ကိုမျက်နှာဝေးစီလက်ပြန်ကြိုးတုပ်ခြေနှချောင်းဆန့်ခန့်ထိုင်ပြီးခြေချင်းဝက်ကနေပူးပြီးတော့ကြိုးချီထားပါတယ်။ကျွန်တော်ကဘာမှမလုပ်နိုင်ဘာမှမခုခံနိုင်ခဲ့ပါဘူး။လုံနိုင်တဲ့တခုတည်းသောအလုတ်ကအမိတ်နာခံတာတတ်တတ်ပဲဖြစ်ပါတယ်။ကျွန်တော်ကိုမရိုက်မနှက်ပဲထားပါတယ်။ဒါပေမဲ့အခြားသူတွေရဲ့အော်တန်ငိုတန်ညီးတန်တွေကြားရတဲ့တဲ့သွေးပြန်နေပါပြီ။အစိုးတော်တွေတချင်းပုတ်ရီမြများဆိုရင်အတန်နာသွားပြီးအတန်တိုးသွားပြီမယ်ဒီအော်ညီးတန်တွေကတော့ကျဲတဲ့ကျဲပို့ပြီးခြောက်ချားစရာကောင်းတဲ့ကောင်းလာပါတယ်။နားထောင်နေနေတဲ့သွေးပြက်ချင်းတို့ဖြစ်လာပါတယ်။ပုံမှန်ချင်းနေဆိုရင်အဲ့ဒါလိုကြိုးချီထားပြီးထိုင်လျက်ပုံစံနဲ့အိတ်ဖို့ဘလို့မှဖြစ်နိုင်ပြီမယ်ကျွန်တော်အိတ်ပြောသွားခဲ့ပါတယ်။ကျွန်တော်တို့ကိုနနတနိုင်လောက်ကဖန်ခဲ့တာဒီထဲရောက်ကြိုးချီခံရတော့ဘယ်ချိန်ရှိပြီလဲဆိုတာမသိတလို့နှိပ်စက်တန်တွေကိုဘလောက်ကြာကြာနားထောင်ပြီးဘယ်ချိန်မှာအိပ်ပျော်သွားခဲ့ရဲဆိုတော့လဲမမှတ်မိတော့ပါဘူးဘယ်ချိန်ရှိပြီလဲဆိုတော့ကအသက်အန္တရာယ်ကြာရောက်နေချိန်ရောက်တော့လုံးဝသတိမထားစရာစိတ်မဝင်စားစရာဖြစ်သွားခဲ့ပါတယ်ညနေလောက်မှာအာအသင့်စရာအချိန်တခုကိုတွေ့ရပါတယ် KIA ကဘုံမူပန်းအောင်ကကျွန်တော်ကိုကိုဘောကကြိုးတွေကိုဖြည့်ပေးနေပြီးမင်းစိတ်ပူနေတော့မင်းကိုခိုးဘက်ကအောင်ခေါ်သွားပေးမယ်လို့ပြောပါတယ်။ဟဲ့အချိန်မှာပဲမန္တလေးကမနက်ကမှရောက်ခဲ့တယ်လို့ပြောတယ်။ဇော်ကြီးနဲ့အတူတခြားမင်းကလေးတယောက်ယောက်ျားလေးတယောက်တို့ဟာပီကင်ဂျကားစည်းပေါ်တက်ပြီးဘူကွမ်းမော်တို့နဲ့အတူ KIA စကန်ဘတ်တို့ကာလန်တိုင်ထွက်သွားတာကိုတွေ့လိုက်ရပါတယ်။ကိုကြီးမင်းဘာမှမပြောနဲ့ငါမင်းကိုခေါ်သွားမယ်လို့ဘုံမူပန်းအောင်ကထပ်ပြောပြီးဟေးမျိုးဝင်သူမနှွေးတယ်ပါဘူးနှွေးတဲ့ယူပီစန်းဆိုတော့ကျွန်တော်ရဲ့ဖေးဂျက်ကက်ပြန်ရပါတယ်နံပါတ်တော့ရာဘာဖနက်တရံကိုရဲဘော်တယောက်ကချုပ်ပေးပါတယ်အဲ့ဒီချိန်မှာပဲမျိုးဝင်းကဘေးနားကစိုးလွင်ကိုရုတ်တရက်ကျိုးဖြစ်ပေးပြီးဘယ်သူမှမကြောက်အောင်စကားတူတူကပ်ပြောနေတာတွေ့ရတယ်ဘုံမူပန်သူနဲ့တူဒီကလေးရောခေါ်သွားပြပါဆိုပြီးစိုးလွင်ကိုကျွန်တော်နဲ့တူထည့်လွတ်လိုက်ပါတယ်ဘုံမူပန်အောင်ကမျက်မှောင်ကြုံကြည့်ပြီးတဲ့နောက်မှာဘာမှပြောတော့ပဲခေါ်သွားပြေးလိုက်ပါတယ်။ကာဘိန်စားလိုက်ချိန်မှာပဲစေယုံဘော်ကကုချိုကြီးရဲ့
နာနာချင်းချင်းအော်တန်ကြီးကကျွန်တော်တို့ကိုနှုတ်ဆက်လိုက်သလိုမျိုးပြပြသားကြီးထွက်လာပါတယ်။ဘုံမူပန်းအောင်ကအော်တန်ထွက်လာရာစိတ်ယုံဘက်ကိုလှမ်းကြည့်လိုက်ပြီးစိတ်ပြတ်တဲ့ပုံစံမျိုးနဲ့မောင်းကွာမောင်းလို့ပြောလိုက်ပါတယ်။ခွန်ကြီးမင်းငါတို့ဘက်မှာဘာအနေမှမရှိပဲနေနိုင်တယ်။ငါကောင်လေးတွေနဲ့မင်းစကားပြောလိုက်ပါ။ကျွန်တော်တို့ကစားအနေရကင်းဖို့ KI အဖွဲ့တွေဝင်ရတော့မှာလားဗျာ။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမိခင်ဗျာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ